မြဲတမ်းလို့ဘယ်စားတော့ပွဲမစုံသူအစပိုင်းမှာရတဲ့တစ်ပတ်နေငယ်ဒါမှမဟုတ်ရင်လာအနေငယ်ကြိုပြီးတော့မှကျွန်တော်ဒီအရာခတ်သိမ်းကိုတူနိုင်ရမယ်အရှင်းမြစ်ဖြစ်တဲ့ခမဲတော်ဖျားသခင်ထံသို့ကျွန်ယူဆောင်လေးရှိတယ်ခမဲတော်ဖျားသခင်ဒီအရှင်းမြစ်ဖြစ်တယ်ကျွန်တော်မှာအခွင့်အာဏာမရှိဘူးကျွန်တော်ဒီဘယ်ရာကိုမြအစပြုလှုပ်ဆောင်ဖို့ရန်မကြိုးစားဘူးအစပြုတော်သူဒီဖျားသခင်ကိုယ်တော်တိုင်ဖြစ်တယ်အဲအကြောင်းကိုရောထံသို့ယူဆောင်တယ်ကိုရောကိုစောင့်မျှော်တယ်ကိုရောထံသို့ဖွင့်ပေးတယ်ကိုရောကိုရှာဖွေတယ်ကိုရောဥဆောင်တဲ့အတိုင်းကျွန်တော်တို့တုံ့ပြန်တယ်ကျွန်တော်ဝိညာဉ်ရေးတိုးတက်မှုကိုမဖော်ပြနိုင်ပါဘူးဒါပေမဲ့ဒီတစ်ချိန်မှာကျွန်တော်ခမဲတော်ဖျားသခင်နေထူးဖြစ်တဲ့အကြောင်းအရာဝန်တာကိုကျွန်တော်ထံဖွင့်ပြပေးတယ်အဲ့ဒီကယခုထွေအကြောင်းအရာဖြစ်လာတယ်ယခု conference မှာတမန်တရားကိုသိခြင်းတမန်တရားအတွက်တော်၎င်းတမန်တရားအကျွမ်းမဲ့ဖြစ်ခြင်းကိုကင်ဆွဲခြင်းအတွက်တော်၎င်းအကျွမ်းမဲ့ဖြစ်ခြင်းနဲ့ကျွန်တော်ဝင်ငါချက်တည့်ရဲ့ကောင်းစီကိုဖတ်နေခြင်းဖြစ်တယ်တမန်တရားကိုသိခြင်းတမန်တရားအတွက်တော်၎င်းတမန်တရားရဲ့ကျွမ်းမဲ့ဖြစ်ခြင်းကိုကင်ဆွဲထားခြင်းအတွက်တော်၎င်းကျွမ်းမဲ့ဖြစ်ခြင်းနဲ့လောက၏မျက်မှောက်ခက်တွင်တမန်တရားကိုတက်တည်ခံခြင်းဒီခုကျော်ထွေအကြောင်းရသွားမယ်တမန်တရားကိုသိခြင်းတမန်တရားအတွက်ကျွမ်းမဲ့ဖြစ်ခြင်းနဲ့မျက်မှောက်ဆုံးရသောခက်၌တမန်တရားကိုကြွေးကြော်ခြင်းဖြစ်ပါတယ်ကျွန်တော်တို့မြင်ရပါလိမ့်မယ်ကျွန်တော်တို့နံပါတ်4ကိုရောက်တဲ့အခါမှာတွေ့ရလိမ့်မယ်ထိုနေရာမှာစစ်ပွဲခုကိုကျွန်တော်ဝင်ငါဖို့ရရှိပါလိမ့်မယ်အားကြောင့်ဒီနေရာမှာထွေကောင်းစင်မှာမျက်မှောက်စိုးညစ်တဲ့ခဲလို့ပြောထားတယ်ကျွန်တော်တို့ဒီအချိန်မှာတမန်တရားကိုကြွေးကြော်ရမယ်မျက်မှောက်စိုးညစ်တဲ့ခဲမှာကြွေးကြော်ရမယ်ရှေးဥစွာကျွန်တော်တမန်တရားကိုသိရမယ်ထို့နောက်ကျွန်တော်ဖြစ်ခြင်းမှာတမန်တရားအတွက်အကျွမ်းမဲ့ဖြစ်ရမယ်အဲဒီနောက်ကိုခန္ဓာရဲ့အင်္ဂါဝင်များနေဖြင့်တမန်တရားကိုကြွေးကြော်နိုင်မယ်ယခုအဖွင့်စကားရဲ့အစိပ်ပိုင်းနေနဲ့ကျွန်တော်တို့ချုပ်ပြောချင်ပါတယ်အကြောင်းအရာ10ခုတမန်တရားနဲ့ဆက်လျင်း၍10ခုပြောချင်ပါတယ်ဒီအကြောင်းအရာများဒီဝင်ငါချက်6ခုလုံးမှာရောရှက်ပါဝင်နေမယ်ဝင်ငါချက်တစ်ခုတည်းမှာပဲပရမ5ခုနောက်ထပ်5ခုဆိုပြီးပါမှာမဟုတ်ဘူးဒီအားကျုပ်ကိုခြုံငုံမြင့်စေမှာဖြစ်တယ်အဲဒီတော့ကျုပ်အာယုံစိုက်နိုင်မှာဖြစ်တယ်ပရမတစ်ခုကတမန်တရားကိုသိခြင်းဖြစ်ပါတယ်တမန်တော်ယောဟန်ဒီသူဟာအသက်နဲ့ချစ်ချင်းမြတ်တာရဲ့တမန်တော်ဖြစ်ုံသာမကသူဒီတမန်တရားရဲ့တမန်တော်လည်းဖြစ်တယ်ဒုတိယယောဟန်စာဆောင်မှာဆိုရင်သူကချစ်ချင်းမြတ်တာနဲ့တမန်တရားတည်တော်သူတို့ကိုပြောခဲ့တယ်အရေးကြီးတဲ့ရာတစ်ခုက4ချိန်လုံးတိမောသေပရမစာဆောင်ဒုတိယစာဆောင်တိတုစာဆောင်တွေမှာတမန်တော်ပေါလုကတမန်တရားကိုပြည့်ဝစွာသိကျွမ်းခြင်းအကြောင်းပြောခဲ့ပါတယ်ဒီနေရာမှာရှက်ကျွန်တော်တို့ဘယ်သူမှဒီဝင်ငါချက်ကိုကြားတဲ့သူဘယ်သူမှဒီရာနဲ့ဆက်လျင်းပြီးတော့ကျွန်တော်ခံစားသလိုမျိုးခံစားမိလိမ့်မယ်လို့မျှော်လင့်တယ်ကျွန်တော်မှာတမန်တရားကိုပြည့်ဝစွာသိကျွမ်းပြီလို့ကျွန်တော်မပြောနိုင်ဘူးကျွန်တော်ပြောလည်းမပြောဝံ့ပါဘူး
ကျွန်တော်တို့ရရှိခဲ့တဲ့အတွေ့အကြုံတွေကိုမငင်းပယ်ပါဘူးကျွန်တော်တို့ခေတ်ကာလယူပါယုံအမှုတော်တွေရရှိခဲ့ကြပါတယ်ဒါမဲ့တမန်တရားကိုပြည့်ဝစွာတည်ကျွမ်းခြင်းဒီဟာကျွန်တော်ကိုတတိပေးခြင်းဖြစ်တဲ့ကျွန်တော်ကိုနှိုးဆော်ပေးတဲ့ဒီဟာကျမ်းပိုက်တွေရှိတယ်တိနဲ့လေးမှာဘုရားခင်ဒီယုံကြည်သူအားလုံးကိုတမန်တရားပြည့်ဝစွာတည်ကျွမ်းခြင်းတဲ့သို့ရောက်ရှိစေလိုတယ်ဒုတိယတိမောသေနှစ်25မှာဆိုရင်တမန်တရားကိုပြည့်ဝစွာတည်ကျွမ်းခြင်းသို့နောင်တရခြင်းကြောင်းပြောထားတယ်ခန်းတော်အငယ်9မှာချုပ်တော်သူတို့ဒီအမြဲတမ်းသင်ယူတယ်သို့တော့တမန်တရားပြည့်ဝစွာတည်ကျွမ်းခြင်းတဲ့သို့မရောက်လာဘူးလို့ပြောခဲ့တယ်တီတူတိအငယ်1မှာပေါလုကမိမိကိုဒီလိုမျိုးဖော်ပြခဲ့တယ်ယေရှုခရစ်တမန်တော်ဖြစ်သောငါပေါလုသည်ဘုရားသခင်ရွေးချယ်တော်မူသောသူတို့ယုံကြည်ခြင်းနဲ့တမန်တရားကိုပြည့်ဝစွာတည်ကျွမ်းခြင်းအရာလို့ပြောခဲ့တယ်ဒီနေရာမှာတမန်တော်ပေါလုကတမန်တရားကိုပြည့်ဝစွာတည်ကျွမ်းခြင်းအရာလို့ပြောခဲ့တယ်ဒီဟာအကူအညီဖြစ်စေဖို့ကျွန်တော်အောက်ခြေမတ်စုတွေကိုဖတ်ချင်ပါတယ်တမန်တရားကိုပြည့်ဝစွာတည်ကျွမ်းခြင်းအတွက်တိနှစ်လေးရဲ့မတ်စုကိုဖတ်ချင်ပါတယ်ဘုရားသခင်နေကယ်တင်ခံရပြီးသူအားလုံးတမန်တရားကိုပြည့်ဝစွာတည်ကျွမ်းခြင်းရှိလာရန်အလိုဆန္ဒရှိသည်တမန်တရားဆိုဒီမှာစစ်မှန်ခြင်းကိုဆိုလို၍ဘုရားသခင်နှုတ်ကပတ်တော်၌ဖွင့်ပြထားတဲ့စစ်မှန်သောအရာများအားလုံးကိုရည်ညွှန်းသည်ကယ်တင်ခံရပြီးသောပုဂ္ဂိုလ်အားလုံးတို့၌ဤအရာများကိုပြည့်ဝစွာတည်ကျွမ်းခြင်းပြည့်ဝစွာနားလည်သဘောပေါက်ခြင်းရှိသည်ပြည့်စုံစွာနားလည်သဘောပေါက်ခြင်းရှိရပါမယ်တီတူတိရဲ့မဆုတော်မှာဆိုရင်တမန်တရားကိုပြည့်ဝစွာတည်ကျွမ်းခြင်းဟိုဒီမှာတမန်တရားကိုအကုန်စင်သိမြင်နားလည်ခြင်းယုံကြည်ခြင်းအဖြစ်လက်ခံရရှိသောဘုရားဆိုင်ရာယာများနဲ့ဝိညာဉ်ဆိုင်ရာယာများ၏စစ်မှန်ခြင်းကိုတန်ဖိုးထားခြင်းဖြင့်ပြည့်ဝစွာဝန်ခံခြင်းဖြစ်သည်လို့ပြောထားတယ်။တမန်တရားဆိုတာစစ်မှန်ခြင်းကိုပြောတာဖြစ်တယ်။ဒီဟာဘုရားနှုတ်ကပတ်တော်မှာဖွင့်ပြထားတဲ့စစ်မှန်ခြင်းအားလုံးကိုယဉ်ညင်းတယ်။နောက်တစ်ချက်ကဒုတိယအချက်ကတမန်တရားအတွက်အကျွမ်းမဲ့ဖြစ်ခြင်းဖြစ်တယ်။ဒါကိုဒီဝင်ငါချက်ထဲမှာကျွန်တော်လေ့လာမှာဖြစ်တယ်။နောက်တစ်ခုကတမန်တရားရဲ့မြတ်တာကိုခံယူခြင်းအကြောင်းဖြစ်တယ်။သက်သလောနိဒုတိယစာဆောင်အခန်းကြီးနဲ့ငယ်30မှာပေါလုကတရားမဲ့သောသူတို့အကြောင်းပြောထားတယ်။ရောက်လာမယ့်အန်တီခရစ်အကြောင်းပြောထားတယ်။ယေကြီးပေါ်မှာရှိတဲ့လူတို့ဒီတမန်တရားရဲ့မြတ်တာကိုမခံမယူကြဘူးလို့ပြောထားတယ်။ဒီနေရာမှာထို့သို့ဖော်ပြထားတယ်။ခင်ဗျားကပေးခြင်းနဲ့မဆပေးခြင်းနဲ့ဒါပေမဲ့သူတို့လက်မခံကြဘူး။ထိုစားမှာသူတို့ကကြောက်မဲ့ဖွယ်ရာအခြေအနေထဲမှာရှိနေကြတယ်။ယခုပင်လေကျွန်တော်သခင်ပြထံကနေလက်ခံရရှိကြတယ်တမန်တရားရဲ့မြတ်တာကိုရရှိကြတယ်အဲ့တော့သုတ်တန်23ကိုအခြေခံပြီးတော့မှတမန်တရားကိုဝယ်ရမယ်တမန်တရားကိုဖိုးခတ်ပေးရမယ်တမန်တရားကိုပြည့်ဝစွာတည်ကျွမ်းလို့ရဆိုရင်ကျွန်တော်တို့ဒီတမန်တရားနဲ့ဆိုင်မှုတွေကိုရှာဖွေဖော်ထုတ်ရမယ်ရေပုံရအနေနဲ့ကြော်ပြောမယ်ဆိုရင်တရှိတော်များကဒီရအတွက်စိတ်နှလုံးမရှိကြဘူးသူတို့လက်တွေ့ဆန့်ကျင်ကြတယ်ဒီသူတို့အတွက်အလုပ်ဖြစ်မလားဒီဟာကျွန်တော်တို့အတွက်အကျိုးရှိမလားလို့စဉ်းစားကြတယ်တချို့တွေကြတော့ရှေ့ရတဲ့နေရာဒီတင်တန်းတွေတက်ကြတယ်
ကျွန်တော်တို့မသိတဲ့ຢာကိုသိယူဖို့ဆိုပြီးတော့မှကျွန်တော်တို့တမန်တရားတွေဖုတ်ခတ်ပေးရမယ်နောက်တစ်ခုကကျွန်တော်တို့တမန်တရားကိုသိနာလေရမယ်စိတ်မှန်ခြင်းဝိညာဉ်တော်ဒီတမန်တရားအလုံးစုံနဲ့ကျွန်တော်တို့ကိုဥဆောင်ပေးတယ်ကျွန်တော်သိရမယ်စွန်တရားကိုရှင်းလင်းစွာသိရမယ်ထို့ပြင်ထိုတမန်တရားဒီကျွန်တော်နဲ့စိတ်မှန်ခြင်းဖြစ်လာရမယ်ကျွန်တော်တည်ယူတဲ့ຢာတက်တက်ပဲမဟုတ်ဘူးကျွန်တော်နဲ့စိတ်မှန်လာရမယ်စိတ်မှန်ခြင်းရဲ့ဝိညာဉ်တော်တွေကျွန်တော်နဲ့စိတ်မှန်လာစေတယ်ဒီဟာတမန်တရားကိုတွေ့ကြုံခံစားမှုရှိစေတယ်နောက်တစ်ခုကတမန်တရားနဲ့ဆက်ဆက်ထုံးဖွဲ့ရမယ်ဝင်ရချက်တွေရောက်လာလိမ့်မယ်ထို့နောက်တမန်တရား၌ရှောက်လန်းခြင်းယောဟန်တတိယစာဆောင်ငယ်၄မှာဆိုရင်ငါ၏သားသမီးတို့သည်တမန်တရား၌ရှောက်လန်းနေသည်ကိုငါကြား၍ဝမ်းမြောက်ခြင်းထက်သာ၍ဝမ်းမြောက်ခြင်းမရှိလို့ပြောထားတယ်တမန်တရား၌ရှောက်လန်းခြင်းတမန်တရား၌အသက်ရှင်ခြင်းဒီအောင်ကနေကျထပ်ပြီးတော့မှအလဲအပြောင်းရှိရမယ်တမန်တရားကိုတိုးပွားစေခြင်းရှိရမယ်ဒီဟာကိုကျွန်တော်တို့နောက်လာမယ့်ဝင်ကချက်မှာရှင်းလင်းစွာမြင်ရလိမ့်မယ်ဒါကကျွန်တော်ခြုံငုံကြည့်တာပဲဖြစ်ပါတယ်တိုးပွားစေခြင်းဆိုတာတမန်တရားကိုပြန့်နှံ့စေခြင်းဖြစ်တယ်ဘယ်အတိုင်းတာထိလဲကျွန်တော်ရဲ့အမြင်ကတကဘာလုံးအတိုင်းတာရှိရမယ်တကဘာလုံးအတိုင်းတာထိစာပေလုံးကအဖြစ်ကျွန်တော်လုပ်လို့ရတယ်လူမျိုးဆက်သွယ်ခြင်းအဖြစ်နီလာမျိုးမျိုးနဲ့ဆက်သွယ်ရမယ်ကျွန်တော်အားလုံးအစိတ်ပိုင်းဖြစ်ပါဝင်ရမယ်ပါဝင်နိုင်ပါတယ်ဒါကိုခန္ဓာတော်ရဲ့အကြောင်းအရာဖြစ်ပါတယ်ဧဝံဂေလိဟောပြောရမယ်လူယုံကြည်သူတစ်များနဲ့ဆက်သွယ်ရမယ်ညီကိုညီမများကဲတင်ခံရပါတယ်ဒါပေမဲ့ကျွန်တော်တို့နဲ့မိတ္တာပေါ်ချင်မှမရှိဘဲဖြစ်ကောင်းဖြစ်မယ်တမန်တရားကိုတင်ယူဖို့ရစိတ်လုံးဖွင့်ထားခြင်းရှိကောင်းရှိမယ်ဒါကျွန်တော်လုပ်ရမယ့်အရာဖြစ်တယ်သခင်ပြကျုပ်ခန့်အပ်စေခိုင်းထားတယ်မတဲ28မှာသခင်ပြကျုပ်ခန့်အပ်စေခိုင်းခဲ့တယ်လူပေါင်းတို့ကိုတပည့်ဖြစ်စေပါခမဲတော်သားတော်ဆန့်ရှင်တော်ဝိညာဉ်တော်ရဲ့နာမအထက်သို့ဗတ္တိဇံပေးရမယ်အဲဒီနောက်ငါတင်တို့ကိုပြောသမျှအရာအလုံးကိုတွင်တင်ရမယ်လို့ပြောထားတယ်ဒါဟာဟုတ်ကပတ်တော်ထဲမှာစွတ်စွတ်ပေါင်းနေတဲ့ဟောပြထားတဲ့အရာတွေဖြစ်တယ်ခက်ကာလရဲ့အမှုတော်အဖြစ်ကျွန်တော်တို့ဝေစုရှိတယ်ကျွန်တော်ရဲ့အသက်ရှင်ခြင်းအစိတ်ပိုင်းတိုင်းမှာတမန်တော်ကိုပြန့်နှံ့စေရမယ်တမန်တော်ပြန့်နှံ့ဖို့ရန်အတွက်ဆွတောင်းရမယ်တကဘာလုံးတော့ရှာဖွေတော်သူတွေဟာတမန်တော်ကိုကြားသိလာမယ်သူတို့ဒီကိုညီမဆခံရမယ်ဒီလမ်းကိုယူဆောင်နေဖြစ်စေမယူဆောင်နေဖြစ်စေသူတို့ဒီကိုညီမဆခံရမယ်ထို့ပြင်သူတို့ဒီခင်ဗျားကိုယ်တော်တိုင်တော်သစ္စာရှိရမှာဖြစ်ပါတယ်တမန်တော်ကိုပြန့်နှံ့စေရမယ်တကဘာလုံးတို့ပြန့်နှံ့စေရမယ်ဖရာရဲ့ထာဝရစီမံကိန်းအတွက်ဖြစ်ပါတယ်နောက်ဆုံးအချက်ကတော့ကျွန်တော်တို့တကယ်ကြီးလေးတဲ့ဝန်တာကိုယူဆောင်ရမယ်ကျွန်တော်တို့တမန်တရားအတွက်တိုက်ခတ်ရမယ်ကျွန်တော်တို့ဒီမတုံမလို့ဖြစ်နေလို့မရဘူးကောင်းကင်ဆိုင်ရာများဒီလိန်ညာချင်းတွေနဲ့ပြည့်နေနေတယ်နေရာတိုင်းမှာမီဒီယာတွေကနေတစ်စိလူတန်းပေါင်းများစွာရဲ့သိဉာဏ်ကိုလွှမ်းမိုးနေရာယူနေတယ်ဒီနေ့ကျွန်တော်တို့ဒီစန့်ကျင်တက်တေခံရမယ်ဒီခက်ကိုတချို့ကျမ်းပိုက်တွေမှာတိဆက်ရှက်မှာဆိုရင်အောလူကသူ့ရဲ့ဝိညာဉ်ရေးရသားဖြစ်တဲ့တိမောသေကိုကောင်းသောစိတ်ကိုတိုက်ဖို့ရန်ခွန်အားပေးခဲ့တယ်ခန်း6အငယ်7မှာသူထံတို့နောက်တစ်ခါပြောတယ်ကောင်းသောတိုက်လံခြင်းကိုပြုပါကြုံကြည်ခြင်းကောင်းသောတိုက်လံခြင်းကိုပြုဖို့ပြောတယ်တိမောသေသူရစာဆောင်ခန်း4အငယ်9မှာသူဟာနောက်ဆုံးမှာတက်တေခံနိုင်တယ်ကောင်းသောတိုက်လံခြင်းကိုငါပြုပြီလို့ပြောနိုင်ခဲ့တယ်
ပြေးရသောလမ်းကိုအဆုံးတိုင်ပြေးရုံသာမကယုံကြည်ခြင်းကိုစောင့်ရှောက်ရုံသာမကသူဒီကောင်းစွာသောတိုက်လန့်ခြင်းကိုပြုပြီးပြောတယ်ကျွန်တော်ဒီအောင်မြင်သောသူများဖြစ်လို့တယ်ဆိုရင်ကျွန်တော်တို့သားဖြစ်တဲ့သခင်ယေရှုနဲ့အာမေဂေဒုံမှာစစ်တိုက်ဖို့ရန်ဆိုရင်ကျွန်တော်ဘယ်ရောက်တိုက်ခိုက်ရမလဲဆိုသိရမယ်ယခုကျွန်တော်တင်ယူရမယ်အချိန်ဖြစ်တယ်တမန်တရားအတွက်တိုက်ခိုက်ရမယ်ယခုကျွန်တော်တို့ကောင်းတို့ချက်ထဲပြန်လာလို့ရပြီဒါရှည်လျားပါတယ်စာမျက်နှာလေးခုလောက်ရှိပါတယ်ဒါပေမဲ့ဒါ85မိနစ်ထက်ပိုကြာမယ်လို့ပြောတာမဟုတ်ပါဘူးအခု62မိနစ်ကြာမှသေးတယ်ကျွန်တော်ရှေ့မှာရှိတဲ့နာရီရဒီနာရီကိုကြည့်ပြီးတော့မှကျွန်တော်ပြောမှဖြစ်တယ်ကျွန်တော်တို့အချက်တိုင်းကိုပြောမှာမဟုတ်ဘူးဝိညာဉ်ချက်ထဲမှာအဓိကမဟုတ်တဲ့အချက်တွေနဲ့အတူတူအဓိကကြတဲ့အချက်တွေပါတယ်ထောက်ပံ့ပေးတဲ့အချက်တွေကရှည်လျားတဲ့ကောင်းတဲ့ချက်ထဲမှာရှိတဲ့အဓိကအချက်တွေကိုထောက်မပေးတယ်ဓမ္မတရားရဲ့တွင်ပြများစွာပါတယ်အခြေအနေအကြောင်းအရာတွေပေါ်မှာဘယ်နေရာမှာရေးထားတယ်ဘယ်လိုရေးထားတယ်ဘယ်လိုပြုစုထားတယ်ဆိုတာတွေပါတယ်ဒီဟာကျွန်တော်ကိုလမ်းညွှန်ပေးလိမ့်မယ်ကျွန်တော်ကောင်းစဉ်တွေကိုပြန်လာမယ်ဓမ္မတရားကိုသိခြင်းဓမ္မတရားကိုသိခြင်းဆိုတာဓမ္မတရားပြည့်ဝစွာသိကျွမ်းခြင်းကိုပြောတာဖြစ်တယ်ပြီးရင်ဓမ္မတရားအတွက်အကျွမ်းမဲ့ဖြစ်ခြင်းဓမ္မတရားအတွက်အကျွမ်းမဲ့ဖြစ်ရမယ်ပြီးရင်ဓမ္မတရားရဲ့အကျွမ်းမဲ့ဖြစ်ခြင်းကိုကင်ဆွဲခြင်းအတွက်လည်းအကျွမ်းမဲ့ဖြစ်ရမယ်မျက်မှောက်ချိန်ကာလမှာတက္ကသိုလ်ရဲ့ professor တွေကပြောတယ်ဓမ္မတရားဆိုတာမျိုးမရှိဘူးဓမ္မတရားဆိုတာတိစိတ်ပညာနဲ့လောက်ကြံပြောဆိုတာလူမှုရေးရာပြောဆိုတာဖြစ်တယ်လို့ပြောကြတယ်ဒီလိုမျိုးချိန်တွေမှာကျွန်တော်ရှိနေကြတယ်အခြေခံကြတဲ့ဓမ္မတရားတွေညှင်းပယ်ခံရတယ်ကျွန်တော်ဇနီးနဲ့မိသားဖွဲ့တဲ့ခါမှာဒီဟာကိုပြောဆိုကြတယ်စိုးညစ်တဲ့အလိညာထဲမှာရှိတဲ့သူတွေကအထီးအမဆိုတာမရှိဘူးလို့ပြောတယ်ဒါလူသားဇီဝဖြစ်ခြင်းကိုညှင်းပယ်တာဖြစ်တယ်ဒီຢာတွေအားလုံးကဖျားမဲ့ဝါဒီကိုဖြစ်လာစေတယ်ဘာလို့ဒီလိုပြောရတာလဲဖျားခင်ကပြောတယ်ငါတို့ရဲ့ပုံသဏ္ဍာန်၌လူကိုဖန်ဆင်းကြစို့လို့ပြောတယ်အထီးနဲ့အမကိုဖျားခင်ဖန်ဆင်းခဲ့တယ်ဖျားခင်ကထိုကဲ့သို့ဖန်ဆင်းနေဆိုတော့ငြင်းပယ်ခြင်းဟာဖျားခင်ကိုယ်တော်တိုင်ကိုငြင်းပယ်ခြင်းဖြစ်တယ်ဒီအောင်ကျုံနေငယ်ပြောချင်တယ်တမန်တရားကိုတက်တေခံခြင်းဟာမျက်မှောက်ချိန်ကာလမှာစစ်ပွဲဆိုင်ရာတက်တေခံခြင်းပဲဖြစ်ပါတယ်ယောမနံပါတ်1မှာသခင်ဖျား၏ပြန်လည်ရယူခြင်းသည်ဖျားဆိုင်ရာတမန်တရားများကိုဖျားသခင်ရဲ့နှုတ်ကပတ်တော်၌ဖွင့်ပြထားသည့်အတိုင်းပြန်လည်ရယူခြင်းဖြစ်သည်ကျွန်တော်တို့ပြောလို့ရတယ်သခင်ဖျားပြန်လည်ရယူခြင်းအရာများစွာကအမှန်တွေဖြစ်တယ်အသက်ကိုပြန်လည်ရယူခြင်းဖြစ်တယ်ဖျားသခင်ရဲ့စီမံကိန်းကိုပြန်လည်ရယူခြင်းဖြစ်တယ်ဒါပေမဲ့ဒါဖျားဆိုင်ရာတမန်တရားကိုပြန်လည်ရယူခြင်းလည်းဖြစ်တယ်ဖျားရဲ့နှုတ်ကပတ်တော်ထဲမှာဖွင့်ပြတဲ့အတိုင်းပြန်လည်ရယူတယ်ဒီနေ့ခင်ဗျားပြန်လည်ခြင်းနဲ့မကြုံရှိနေတယ်အတွေ့အကြုံအရကျွန်တော်ဒီဖြစ်စဉ်ထဲမှာရှိနေကြတယ်ကျွန်တော်မှာအတိတ်ပဲဖွင့်ဆိုချက်ရှိတယ်ရိုးရှင်းတော်လဲတိုက်ရိုက်ဖြစ်တယ်တမန်တရားဆိုတာသုံးပါးတစ်ပါးဘုရားနဲ့အတူကိုရောရဲ့နှုတ်ကပတ်တော်ပဲဖြစ်တယ်တမန်တရားကိုသိခြင်းတမန်တရားနဲ့ဆက်ဆက်ထုံးဖွဲ့ခြင်းတမန်တရားကိုနားလည်ခြင်းတမန်တရားနဲ့ရှောက်လန့်ခြင်းဆိုတာသုံးပါးတစ်ပါးဘုရားကိုရောတိုင်သူ့ရဲ့နှုတ်ကပတ်တော်နဲ့အတူပါဝင်တယ်ဒီမှာ
နှုတ်ကပတ်တော်ထဲမှာများစွာသောတမန်တရားများသည်ပျောက်ဆုံးခြင်းနားလေလွဲမှားခြင်းမာယွန်းစွာယူဆောင်ခြင်းရှိခဲ့လေသည်ထို့ကြောင့်ခင်ပြိုင်ပြန်လည်ရယူခြင်းကိုလိုအပ်နေရခြင်းဖြစ်သည် Elder Training ဝေငှချက်အတွဲသုံးပါဆိုရင်ဒီကို Winnesley ကသူ့ရဲ့တင်နန်းသားများကိုခွန်အားပေးတယ်ကျွန်တော်တို့ဒီကြီးစွာသောတိုက်ပွဲထဲသို့ဝင်ရောက်ရမယ်ယောဟန်14ရဲ့ခမဲတော်ရဲ့အိမ်ဆိုတာကောင်းကင်မဟုတ်ဘူးအသင်းတော်ဖြစ်တယ်ယေရုရှလင်မြို့ဆိုတာရုပ်ပိုင်းဆိုင်ရာအိမ်မဟုတ်ဘူးစုပေါင်းခြင်းလူသားဖြစ်တယ်လို့ပြောခဲ့တယ်စီမှာပြန်လည်ရောက်ခြင်း၌မြင့်ဆုံးတမန်တရားပြောထားတယ်ဝိငှချက်6မှာဒီယာကိုအအောင်ဖွေရတင်ဆက်ချင်းရှိလိမ့်မယ်ဒီယာဝိငှမဲ့ညီကိုကြော်ကြည့်တယ်ဒီယာရဲ့စစ်မှန်ခြင်းကိုပြောလိမ့်မယ်လွန်ခဲ့သောရာစုနှစ်များတွင်ပြန်လည်ရယူခဲ့သောတမန်တရားများ၏ပြည့်မြောက်ပြည့်စုံခြင်းဖြစ်သောတမန်တရားရှိသည်ကျွန်တော်အယောင်ဝမ်းမြောက်တယ်ကျွန်တော်ကိုပိုင်နီလာနဲ့ပေါ့ကျွန်တော်မာတင်လူသာချိန်မှာတက်မရှင်ခဲ့ခြင်းကတော့ဝမ်းမြောက်တယ်အဲ့ဒီချိန်တုန်းကအတွေ့အကြုံဟာဆိုရင်ဖြောင့်မတ်ရာသို့ရောက်ခြင်းတမန်တရားပဲရှိတယ်ကျွန်တော်ဂျွန်နယ်ဆန်ဒါဘီရယူခဲ့တဲ့တမန်တရားအတွက်ကျေးဇူးတင်တယ်ဒါပေမဲ့သူ့အချိန်မှာကျွန်တော်မမွေးခဲ့တဲ့အတွက်ကျေးဇူးတင်တယ်ဒါကောင်းချီးမင်္ဂလာဖြစ်တယ်ကျွန်တော်ဒီထိုးရစုမှာမမွေးခဲ့ဘူးဒါပေမဲ့ကျွန်တော်တို့ဒီပြန်လည်ရယူခြင်းအပြည့်အဝရှိတဲ့ချိန်တရုတ်ပြည်မှာညီကို Watchman နဲ့ညီကို Winnesley အဖြစ်အော်ဖယာရယူခဲ့တဲ့အချိန်ကျွန်တော်တို့က EZ လိုမျိုးအရာအလုံးကိုအမွေခံရတဲ့သူတွေဖြစ်လာတယ်ကျွန်တော်တို့ဒီပြန်လည်ရယူသောတမန်တရားများရဲ့ပြည့်စုံခြင်းအချိန်မှာတို့ရောက်ရှိမွေးဖွားလာခြင်းဖြစ်တယ်ဒီခုဒုတိယပိုင်းမှာဒီရော life study ကိုအခြေခံထားပါတယ်ဒီနေရာမှာတိရောတိ6မှာရှိတဲ့တမန်တရားမှာရှေ့လျားတဲ့အောက်ခြေမှာဆိုရှိတယ်ဒါဟာအဲ့ဒီကနေကောက်နှုတ်ထားခြင်းဖြစ်တယ်နောက်ပိုင်းမှာဒီလို့လေးလာလို့ရတယ်ကျွန်တော်ဒီဟာကိုအလေးထားချက်အချို့နဲ့တူဖတ်သွားပါမယ်ယောမနံပါတ်1မှာယောဟန်ရေးသားချက်များ၌တမန်တရားအတွက်ဂရိစကလုံးအာလေတိယာမှာအရာဆိုင်ရာဖွင့်ပြခြင်းပါဝင်သောအရာဖြစ်အရာဆိုင်ရာစီမံကိန်း၏စစ်မှန်ခြင်းအားလုံးကိုရည်ညွှန်းပြီးယင်းကိုတန်ရှင်သောနှုတ်ကပတ်တော်အားဖြင့်တည်ဆောင်ကထုတ်ဖော်ဖွင့်ပြခြင်းဖြစ်သည်တမန်တရားသည်ဘုရားသခင်ဖြစ်ပြီးအလင်းနဲ့ချစ်ချင်းမြတ်တာဖြစ်လူစားတိခံကကျွန်ုပ်တို့၏ပိုင်ဆိုင်ရာအတွက်ဘုရားဆိုင်ရာအရာများ၏စစ်မှန်ခြင်းဖြစ်လာခြင်းဖြစ်သည်တမန်တရားသည်ခရစ်တော်ဖြစ်ပြီးကိုယ်တော်သည်လူစားတိခံသောဘုရားသခင်နှင့်ဘုရားစာတိဖြစ်တော်၏ပြည့်ဝပြည့်စုံခြင်းအားလုံးကိုထင်ရှားကင်းဝတ်ခြင်းရှိတဲ့အရှင်ဖြစ်ကဘုရားနှင့်လူ၏စစ်မှန်ခြင်းဓမ္မဟောင်းကျမ်းရှိပုံဆောင်ချက်များပုံစံများအရေးများအားလုံး၏စစ်မှန်ခြင်းနှင့်ဘုရားဆိုင်ရာဝိညာဉ်ရေးဆိုင်ရာအရာများအားလုံး၏စစ်မှန်ခြင်းဖြစ်သည်တမန်တရားသည်ဝိညာဉ်တော်ဖြစ်ကကိုယ်တော်သည်ခရစ်တော်အစဉ်တရံပြောင်းလဲခြင်းဖြစ်ပြီးခရစ်တော်၏စစ်မှန်ခြင်းနဲ့ဘုရားဆိုင်ရာဖွင့်ပြခြင်းစစ်မှန်ခြင်းဖြစ်သည်တမန်တရားသည်ဘုရားဆိုင်ရာဖွင့်ပြခြင်းဖြစ်သောဘုရားခင်နှုတ်ကပတ်တော်ဖြစ်ပြီးယင်းသည်ဘုရားခင်နှင့်ခရစ်တော်၏စစ်မှန်ခြင်းဘုရားဆိုင်ရာနှင့်ဝိညာဉ်ရေးရာအရာများအားလုံး၏စစ်မှန်ခြင်းကိုဖွင့်ပြကာတည်ဆောင်ပေးနေသည် ABCD ဟာဆိုရင်ယောမနံပါတ်1ရဲ့အောက်က A ရဲ့အဓိပ္ပာယ်ဖွင့်ဆိုချက်ဖြစ်ပါတယ်တမန်တရားတွေ၃ပါးဘုရားနဲ့တူကိုယ်ရဲ့နှုတ်ကပတ်တော်ဖြစ်ပြီးကျွန်တော်တို့ဒီတမန်တရားကိုပြေဝစွာသိကျွမ်းခြင်းနဲ့ဆိုရင်၃ပါးဘုရားနဲ့ကိုယ်ရဲ့နှုတ်ကပတ်တော်ကိုပြေဝစွာသိကျွမ်းဖို့လိုတယ်ပေါလုဟာeffective မတရားအတွက်ဆုတောင်းခဲ့တယ်ဘုန်းကြီးတော်ခမဲတော်ဒီကျွန်တော်ကိုပညာနဲ့ဖွင့်ပြခြင်းဝိညာဉ်ပေးပါမည်အကြောင်းဆုတောင်းခဲ့တယ်နောက်တစ်ပိုင်းကပါလဲ
ကိုရော့ကိုပြည့်ဝစွာသိကျွမ်းဖို့ရန်ဖြစ်တယ်ပေတရုကသူ့ရဲ့ဒုတိယစာဆောင်မှာဆိုရင်၃ချိန်လုံးနောက်ဆုံးကြံပါရဲ့နောက်ဆုံးချိန်မှာတန်ရှင်းသူများကိုတောင်းပန်တယ်ဖယားခင်ကိုပြည့်ဝစွာသိကျွမ်းဖို့ရန်ခရစ်တော်ယေရှုကိုပြည့်ဝစွာသိကျွမ်းဖို့ရန်တောင်းပန်တယ်အဖက်လေးအရာကျွန်တော်တို့ဒီခရစ်တော်ကိုပြည့်ဝစွာသိကျွမ်းခြင်းတဲ့တို့ရောက်ရှိလာကြတယ်ဒါတလုံးတော့ဖြစ်ခြင်းရဲ့ပိုရမြင့်တော်တိုးတက်မှုဖြစ်တယ်ကျန်တဲ့အချက်တွေကဤလေးစားသောတမန်တရားကိုလက်ခံရယူခြင်းဖြစ်ပါတယ်ဤမှာတမန်တရားသည်ယုံကြည်ခြင်းလက်ခံယုံကြည်ချက်ကိုပါဝင်သောအရာများဖြစ်ပြီးယင်းတို့မှာပြည့်စုံသောဧဝံဂေလိတရားစစ်မှန်ခြင်းဖြင့်ကျွန်တော်တို့ယုံကြည်လက်ခံသည့်အရာ၏မေတ္တာရဆိုင်ရာတတ်တဘာဝများဖြစ်သည်ကျွန်တော်တို့ယုံကြည်တဲ့အခါမှာလက်ခံရရှိကြတယ်ယုံကြည်ခြင်းရဲ့ပါဝင်သောအရာဟာတမန်တရားဖြစ်တယ်အဲကြောင့်ပေါလုကယုံကြည်ခြင်းအရာတမန်တရားကိုပြည့်ဝစွာသိကျွမ်းခြင်းအရာလို့သူပြောနိုင်ခဲ့တယ်တမန်တရားဒီဘုရားသခင်စัจ java လာလူကဘုရားသခင်နဲ့၎င်းလူချင်းချင်းနဲ့၎င်းဆက်နွယ်မှုနဲ့ဘုရားသခင်တန်တို့လူ၏တာဝန်ရှိမှုတို့နဲ့ဆက်လျက်စစ်မှန်ခြင်းဖြစ်ကအကောင်းကိုဖန်ဆင်းခြင်းနဲ့ကျမ်းစာမှာတစ်ဆင့်ပြပြထားသည်တမန်တရားဟာလူသားဖြစ်ခြင်းနဲ့ဆက်လျက်နဲ့စစ်မှန်ခြင်းဖြစ်တယ်ဒါပေမဲ့ယခုချိန်မှာစိုးညစ်တဲ့တကိုးတွေကြောင့်ကယ်လီဖိုးနီးယားပြည်နယ်မှာရှိတဲ့အစိုးရထဲမှာဝင်ရောက်နေတဲ့အတွက်ကြောင့်သူတို့ရဲ့စဉ်းစားခြင်းထဲမှာဖျားခင်ကိုဆန့်ကျင်တယ်မွန်လူတန်အရွယ်ကနေစပြီးတော့မှကလေးတွေကတွင်တင်ခံရတယ်။အော်တင်းဟာယောက်ျားလေးဖြစ်လို့ရတယ်မိန်းကလေးလည်းဖြစ်လို့ရတယ်နှစ်ခုလုံးဖြစ်လို့ရတယ်။ဒါဟာပါလေဒါဟာနတ်ဆိုးဆိုင်ရာတွင်တင်ခြင်းဖြစ်တယ်။စစ်မှန်တဲ့ယုံကြည်သူတွေကဒီအခြေအနေကိုမတုံမလုံးဖြစ်နေကြရတာလေဒါဥပမာတက်တက်ပဲဖြစ်သေးတယ်ကျွန်တော်တို့လူနဲ့စုဖြစ်နေမယ်သူတို့ဘယ်လိုပဲခေါ်ရတယ်ကျွန်တော်ငယ်ငယ်တုန်းကကြွေးကြော်တန်တစ်ခုသတိရတယ်ကြောက်နဲ့တစ်သားတွေရကြောက်အယိုးကိုချိုးတော်လေနာမည်တွေကသူ့ကိုမထိခိုက်စေနိုင်ဘူးသူ့ကိုဘယ်လိုခေါ်ရတယ်ပြည့်မဆိုင်ဘူးဒါပေမဲ့ဒီမှာဖြစ်ခြင်းနဲ့တင်ပြဿနာရှာမယ်ဆိုရင်ကျွန်တော်ရဲ့ဖြစ်ခြင်းကိုသိစေလို့တယ်ဖယားလူဖြစ်တယ်ကြော်ဒီဖယားလူဖြစ်တယ်ကျွန်တော်ဒီယောက်ျားတူဖြစ်ဖန်ဆင်းခံရတယ်ဒါပေမဲ့ဒီပမွေးပါတဲ့ခါမှာဖယားလူဖြစ်လာတယ်တင်ကိုတင်ဘာလဲဆိုတာသိချင်လားကျွန်တော်ကိုသိတဲ့အတိုင်းပဲတင့်ကိုလည်းသိစေချင်တယ်ယုံကြည်သူတန်ပေါင်းများစွာရဲ့ကိုစားပြောချင်တယ်ဖယားခင်တို့ရဲ့ခမဲတော်ဖြစ်တယ်ဖန်ဆင်းခြင်းအဟောင်းမှာကျုပ်ယောက်ျားဖြစ်စေမိန်းမဖြစ်စေရှင်ပြန်ထမြောက်ခြင်းမှာထိုးထက်ပို့တယ်ကျွန်တော်တို့ဒီရွေးနှုတ်ရှင်ဖျားသခင်ရဲ့ဇနီးထာဝရဖြစ်ကြမှာဖြစ်တယ်ပင်ဘာပဲလို့ကျုပ်အရှုံးပေးမှာမဟုတ်ဘူးကျုပ်ကိုထောင်နဲ့ထည့်မလားကျုပ်ဒီထောင်သားများထံတို့တမန်တရားကိုဟောပြောမယ်ထောင်မှုများထံတို့ဧဝံဂေလိကြွေးကြော်မယ်အဆိုးအဆုံးကရောက်လာလိမ့်မယ်ကျုပ်ဒီအစပြိုးစစ်မှာပဲရှိသေးတယ်ဂျီမာဆိုရင်ပြောချင်တယ်တမန်တရားတွေစัจ java လိုင်းစစ်မှန်ခြင်းဖြစ်တယ်ဒါဖြစ်ပေါ်လာပြုံတက်မဟုတ်ဘူးယူပဗေယပညာရှင်တွေကသူတို့ကနိယာမတက်ဖြစ်တယ်လို့ပြောတယ်ဒါပေမဲ့နိယာမဒီအရာများဖြစ်ပေါ်လာခြင်းမှမရှိသေးဘူးကျွန်တော်တို့စัจ java လာကိုခြားနာတဲ့အမြင်လူသားဖြစ်ခြင်းယောက်ျားမိန်းမဖြစ်ခြင်းထူးခြားတဲ့အမြင်ရှိရမယ်ကျွန်တော်တို့ဒီတက်တေခံနေတယ်ဖယားသခင်ကိုကျုပ်တက်တေခံနေတယ်ဗျာဒိတ်ကျမ်းကိုထက်ခါဖတ်တဲ့အခါမှာအခန်း6မှာဆိုရင်ပင်စမတစိတ်ကိုဖွင့်တဲ့အခါမှာဆုတောင်းချက်တစ်ခုကိုတွေ့ရတယ်မြေကြီးအောက်မှာရှိတဲ့သူတွေရဲ့ဆုတောင်းချက်ပရိသတ်သူ့ဘုံမှာရှိတဲ့သူတွေရဲ့သူ
သူတို့ကဖယားခင်ကိုလက်စားချေဖို့တောင်းဆိုတယ်သူတို့ဟာတတ်ချင်းခံရတယ်ဖယားရဲ့နှုတ်ကပတ်တော်ကြောင့်သူတို့တတ်ချင်းခံရတယ်ကျွန်တော်တရေကုန်းဖြစ်ချင်တဲ့စိတ်နဲ့ပြောတာမဟုတ်ဘူးကျွန်တော်စိတ်လှရှားစေဖို့ပြောတာမဟုတ်ဘူးဒါဟာအဆုံးထိတစ္ဆာရှိခြင်းကြောင့်ရဖြစ်တယ်အဖို့ခပေးခြင်းတမန်တရားအတွက်အကျွမဲ့ဖြစ်ခြင်းယုံကြည်တဲ့မဟုတ်ဘူးကင်ဆွဲရမယ်တက်တက်ခံရမှာဖြစ်တယ်ဒီမှာတမန်တရားတွေအစစ်မှန်ဖြစ်ခြင်းဟုတ်မှန်ခြင်းရိုးသားခြင်းဖြောင့်မှန်ခြင်းယုံကြည်အားကိုးထိုက်ခြင်းတစ္ဆာရှိခြင်းဖြစ်ကဖယားဆိုင်ရာကောင်းမြတ်ခြင်းဖြစ်ဖယားခင်အရာနဲ့လူသားကောင်းမြတ်ခြင်းဖြစ်လူဤအရာဖြစ်၍ဖယားဆိုင်ရာစစ်မှန်ခြင်းရလတ်ဖြစ်တယ်။ဒါကြောင့်တမန်တော်ယောဟန်ကတမန်တရားနဲ့စစ်မှန်ခြင်းရဲ့တမန်တော်ဖြစ်တယ်။သူကတက်ကြည့်တဲ့ညီမကိုမိတ်ဆက်တယ်။တင်းရဲ့သားသမီးများကိုဟုတ်မှန်ခြင်းနဲ့ချစ်တယ်လို့ပြောခဲ့တယ်။ယောဟန်ခန်းလေးမှာခမဲတော်ဒီဝိညာဉ်နဲ့ဟုတ်မှန်ခြင်းနဲ့ကိုယ်ကိုကိုးကွယ်တဲ့သူရှာဖွေနေတယ်လို့ပြောခဲ့တယ်။အလားတူမှတ်ချက်တစ်ခုပြုမယ်ဆိုရင်ဒါဟာတင်နာမဟုတ်ဘူး။အဲဒါကျွန်တော်အနေငယ်ထိမ့်ပါမယ်။ခင်ဗျားနေ့နဲ့ခင်တစ်ခုမှာကိုးကွယ်ခြင်းဘယ်နှခုကခမဲတော်ထံသို့ဟုတ်မှန်ခြင်းနဲ့ကိုးကွယ်ခြင်းဖြစ်တယ်လေကျွန်တော်တို့ကဓမ္မသချင်းပေါ်မှာသိမမီခိုးဘူးဆိုပါစို့ကျွန်တော်တို့15မိနစ်ပဲအချိန်ယူမယ်ဆိုရင်ဘယ်ရထွက်လာမလဲထိုနေရာမှာစစ်မှန်ခြင်းရဲ့တက်တက်ခံချက်ဖြစ်ဟုတ်မှန်ခြင်းရှိရမယ်တမန်တရားတွေကျုပ်ထဲဆွတ်ဆက်ထုံးဖွဲ့ခြင်းရှိရမယ်ကျွန်တော်တို့ဒီခရီးစဉ်ရဲ့ရှေ့ရတဲ့ခရီးစဉ်ရဲ့လမ်းမှာပဲရှိသေးတယ်ဒီကိုလီဒီနေရာမှာရှိနေမယ်ဆိုရင်သူလွန်ခဲ့တဲ့နှစ်ပေါင်း40 50တော့ပြောခဲ့တဲ့အရာပြောမှဖြစ်တယ်မှန်ကန်တဲ့ကိုးကွယ်မှုအတွက်ဆယ်စုနှစ်များစွာသူတိုက်ခိုက်ခဲ့တယ်လို့ပြောခဲ့တယ်မှာတမန်တရားတွေမှန်သောအစစ်ဖြစ်သောအရာများကြောင်းကိစ္စများကြောင်းရင်းမှများမှန်သောအစစ်မှန်ဖြစ်သောအခြေအနေစစ်မှန်ခြင်းမှန်ကန်ခြင်းရည်ရွယ်ပြီးမုတာပရိရဲ့စိတ်ရင်းကိုဖုံးကွယ်မှုတော်ကောင်းဟန်ဆောင်ခြင်းနဲ့အမားတို့နဲ့ဆန့်ကျင်ဘက်ဖြစ်သည်နံပါတ်3မှာဘုရားဆရာတမန်တရားတွေအကျွမ်းမဲ့ဖြစ်သည်ဘုရားခင်အကျွမ်းမဲ့ဖြစ်တယ်ဘုရားခင်နှုတ်ကပတ်တော်အကျွမ်းမဲ့ဖြစ်တယ်ကျွန်တော်တို့ဒီတမန်တရားတွေအကျွမ်းမဲ့ဖြစ်ကဘုရားဆိုင်ရာတမန်တရားရဲ့အကျွမ်းမဲ့ဖြစ်ခြင်းကိုကင်ဆွဲထားရမည်ကျွန်တော်လေးစားတဲ့သူကိုလည်းလေးစားခြင်းနဲ့ဒီအချက် A နဲ့တနေ့ချက်တွေကကျော်ညီကို watchman လေးကိုအကျွေးတင်ပါတယ်ဒီအတွက်သူဟာတမန်တရားအတွက်ကြီးစွာသောဖိုးခပေးခဲ့တဲ့သူဖြစ်တယ်အချိန်မှာကျွန်တော်သိရတာဆိုရင်နောက်တစ်ဆင့်ကြားတာဖြစ်တော်လဲပဲဒီຢာကိုကျွန်တော်ထပ်တော့ပြောတဲ့ညီကိုညီမစီကနေယုံကြည်စိတ်ချရမှုကိုသိခဲ့တယ်ညီကို watchman လေးထောင်ထဲမှာရှိစဉ်ကသူတို့ကသူ့ကိုခေါ်ကြတယ်သူ့ကိုမေးတယ်တင်ယုံကြည်တဲ့ရောက်ဆွတ်လွတ်မယ်ဆိုရင်လွတ်ပေးမယ်လို့ပြောတယ်ဒါပေမဲ့သူမဆွတ်လွတ်ဘူးအဲကြောင့်သူ့ကိုရိုက်ကြတယ်သူ့ကိုထိုးနေကြတယ်အဆုံးထိတစ္ဆာရှိခဲ့တယ်သူကအဲဒါကြောင့်တမန်တော်ရဲ့ကျွေးမဲ့ဖြစ်ခြင်းကိုပြောတဲ့အခါမှာကျွန်တော်တကယ်ကိုအလေးထားတယ်သူဟာသူတို့ရဲ့ဝိညာဉ်ဖခင်ဖြစ်တယ်ဒါအမှန်ပဲတမန်တော်ဖို့အကျွေးမဲ့ဖြစ်ခြင်းမှာခံစားချက်များကိုဘေးဖယ်ထားခြင်းပုဂ္ဂိုလ်ရေးဆက်နွယ်မှုများကိုငြင်းပယ်ခြင်းနဲ့အတ္တအတွက်မယက်တည်ခြင်းကိုဆိုလိုသည်ကျွန်တော်ဒီခံစားချက်များအဖြစ်အုပ်စိုးမခံတင်ဘူးစာတိအဖြစ်စိတ်ဆိုင်ရာအရာတွေအဖြစ်အုပ်စိုးမခံတင်ဘူးကျွန်တော်ဒီအပေးယူမလုပ်တင်ဘူးမိသားစုဆက်နွယ်မှုတွေကြောင့်ကျွန်တော်ဒီလိုမပြောချင်ဘူးကျွန်တော်မပြောနိုင်ဘူးကျွန်တော်ကစိတ်မသက်မသာဖြစ်သွားလိမ့်မယ်
တို့စိတ်ဆိုးသွားလိမ့်မယ်သူတို့ကသဘောတူမှာမဟုတ်ဘူးဒါဟာအတ္တအတွက်ယက်တည်ခြင်းပဲဖြစ်တယ်အတ္တကတရားမကြိုက်ဘူးအတ္တကတရားမလို့ခြင်းဘူးအတ္တကနားမထောင်ခြင်းဘူးအတ္တကပြောခြင်းအရာခသိကောင်းပါတယ်အော်ကျွန်တော်ချီဆောင်ခံရမှာပဲကျွန်တော်ကောင်းကင်ရောက်မှာပဲအော်တခင်ပြကျွန်တော်တို့ကွန်ဒိုလုပ်ပေးမယ်ထိုနေရာမှာကျွန်တော်တို့ကွန်ဒိုတိုက်ခန်းလုပ်ပေးမယ်အော်နိုင်ငံတော်တပါတရားဆိုတော့ကျွန်တော်မကြားချင်ဘူးအဲ့ဒါပါလေကျွန်တော်အဲ့ဒီအတွက်နားမရှိဘူးနိတိလေးမှာပြောထားတယ်ရားတဲ့နားရားလေလို့ပြောထားတယ်ကောင်းတဲ့အရာကိုပဲလာပြောပါပြောကြတယ်ကျွန်တော်တို့ဒီအတ္တအတွက်တမန်တရားကိုဆွတ်လွတ်မှာမဟုတ်ဘူးကျွန်တော်တို့ကိုယ်တိုင်ခြားဘသူတက်မဆိုဆွတ်လွတ်မှာမဟုတ်ဘူးမတ်တိမတမန်တရားတွေတွန်းနိုင်ရမယ်စံနှုန်းဖြစ်တယ်ကျွန်တော်တို့ဒီမိမိကိုယ်ကိုစန့်ကျင်ရန်တမန်တရားဘက်တွင်ယက်တည်ရမည်တမန်တရားကျွမ်းမဲ့ဖြစ်ခြင်းကိုကင်ဆွဲထားခြင်းမှာကျွန်တော်တို့ဒီမိမိတို့ကိုယ်တိုင်မှလွတ်မြောက်သောခါမတာလီဖြစ်နိုင်သည်ဒါဟာညီကိုဝနစ်လီရဲ့တက်တဲ့ခံချက်ဖြစ်ပါတယ်သူပြောခဲ့တဲ့လက်တလောကြော်ဖတ်ခဲ့တယ်သူဒီနိုင်ငံကိုတရုတ်လူမျိုးအနေနဲ့တမန်တရားသွန်သင်ဖို့ရောက်လာခဲ့တဲ့အခါမှာသူခရစ်ယာန်ဘာသာတရားတွေကနေမျိုးစုံသောကြိုးစုံမှုကိုခံရတယ်ဒါပေမဲ့သူတမန်တရားအတွက်အပေးယူမလုပ်ဘူးအမြင့်ဆုံးတမန်တရားတွေဖွင့်ပြခံရတယ်သူသက်တာရဲ့နောက်ဆုံးအပိုင်းတွေမှာဒါဟာတကယ်ကောင်းချီးမင်္ဂလာဖြစ်တယ်ဤအရာကိုတိုက်ရိုက်ကြားခွင့်ရတယ်ဒီအကျွမ်းမဲ့ဖြစ်တဲ့တမန်တရားကိုကြားခွင့်ရတယ်နေ့မှာတမန်တရားတွေကျွန်တော်တို့အကျွမ်းမဲ့ဖြစ်သောတစုံတရာမဟုတ်ပါကကျွန်တော်တို့ဒီဘုရားခင်ကိုမသိနိုင်ပါဘုရားခင်နှုတ်ပတ်တော်ကိုကျွန်တော်တို့မသိနိုင်ပါတကယ်ဖော်ပြချက်ပဲဖြစ်ပါတယ်ကျွန်တော်တို့ဒီတမန်တရားအတွက်အကျွမ်းမဲ့မဖြစ်လျင်မိမိကိုယ်ကိုအတွက်တော့မဟုတ်မိမိတို့ကိုယ်ပိုင်အလိုဆန္ဒများအတွက်ဘုရားခင်တမန်တရားကိုစွန့်ကြလိမ့်မည်ဖြစ်သည်ကဲကိုလွယ်ကူပါတယ်လုံခြုံတဲ့အဝန်းကျင်နေရာမှာကျွန်တော်ဒီတမန်တရားကိုမစွန့်လွတ်ဘူးလို့ကျွန်တော်ပြောနိုင်တယ်ဒါပေမဲ့ဖိုးခါပေးဖို့ရောက်လာမယ်ဆိုရင်ဘယ်လိုလဲမကြာမီမှာစံတတ်မှုရောက်လာလိမ့်မယ်ကျွန်တော်အားလုံးစီတော့အဲ့ခါမှာကျွန်တော်တို့ဒီအောင်မြင်သောခရစ်တော်တမန်တရားကိုတော်တိုင်ကျွန်တော်နဲ့အသက်ရှင်စေဖို့ဘယ်လောက်လိုအပ်တယ်ဆိုတော့ကျွန်တော်သိလာလိမ့်မယ်ကျွန်တော်ဒီဖျားခင်တမန်တရားကိုမိမိကိုယ်တိုင်အတွက်တော်၎င်းကျွန်တော်တို့အလိုရှိတဲ့ຢာအတွက်တော်၎င်းမစွန့်လွတ်သင့်ဘူး1980မှာအေဒန်ဟောမှာရှိတဲ့ညီမတယောက်ကသူမဟာတင်းတော်မှာရှိဆုံးတွဲရဲ့သားသမီး၄ယောက်တည်းကတယောက်ဖြစ်တယ်သူဟာအရန်ကိုဆွဲဆောင်မှုရှိတယ်သူကအရန်ကိုလှပပြီးတော့ Miss America လိုမျိုးလှပါတယ်အဲဒါကြောင့်သူအရွယ်မှာရှိတဲ့ယောက်ျားလေးတွေရဲ့ဆွဲဆောင်နိုင်ခဲ့တယ်ဆွဲဆောင်ခြင်းကိုသူမြင့်တက်တယ်အဲတော့သူစီဝေးတစ်ခုမှာမတ်တရက်ပြီးတော့မှကျမကလောကရဲ့နီလန်းကိုယူဆောင်တယ်ကျမဒီမိအားဖြင့်ကဲတင်ခံရမယ်ဆိုသိပါတယ်လို့သူပြောခဲ့တယ်ဒါလွန်ခဲ့တဲ့နှစ်ပေါင်း50နှစ်ကဖြစ်တယ်ယခုသူဟာ68နှစ်ရှိကောင်းရှိပြီဒါဟာတရုတ်ဖော်ပြချက်တစ်ခုဖြစ်ပါတယ်ကျွန်တော်ရဲ့စိတ်နှလုံးတကယ်ကိုနာကျင်ပါတယ်ဒီနှုတ်စိတ်လုံးနဲ့နာကျင်နိုင်မယ်လူငယ်များငယ်ရွယ်သူများတမန်စစ်မှန်ခြင်းရဲ့တမန်တရားကိုများစွာဆွလွတ်ကြတယ်သူတို့ကမျက်မှောက်ခက်ကိုချစ်တဲ့အတွက်ဖြစ်တယ်မျက်မှောက်ခက်ကဲတော့သူတို့ရှိချင်ကြတယ်သူတို့ဒီတမန်တရားအတွက်တိုက်ခိုက်ရုံတမကသူတို့အတွက်လည်းတိုက်ခိုက်ရမယ်ရန်သူတို့နောက်ွယ်မှာရှိတဲ့မာနကိုတိုက်ခိုက်ရမယ်ကျွန်တော်တို့ဒီတမန်ဖျားခင်တမန်တရားကိုယူသေးရမည်တမန်တရား၏လမ်းကိုယူဆောင်ရမည်မိတိနည်းနဲ့တမန်တရားကိုပေးယူလုပ်ခြင်းမရှိရပေ
Pia Suye, Pian Sai Atamadia, and Twin Sai Atamadia Pite, we got Chenima, Diago, Piwa, Jolime, Pima, General de Pian Bancha Atamadiam and Twin Bancha Atamadia and Kulon to Jimmy Piame, Tamajansa Shitamadiam Yadi, Pian Bancha Tumpine, Twin Chapchito Tumpin Kulon Shidi, Pian Bantumpini, Twin Bantumpin to Piti, General de Tamadia or Pian Bansa teacher. Tebeta Owara Geto Pite, Tebe Simanchin Winning Nodi, Topia Bansayago, General Simanchin Chilaside, Nembanema, Piembai Owara Miadi, Twinbai Tamadia Miadrepika, Twinbai Tamadia Miadi, Tenogu, Tolo Chin Drep City. Your every gliss of my sheet, Tamadia, Twinjar Tamadia, Wing at Kulon, Chile me, Namato. Pimbiadi, Tension of the Majansa sheep, Twin Banjar of the Madiamia, 2 dipshit, Tomba the Papiane, Tin on a Salini, the Madia, Twin Banjar of Twingo, Jale Yayan, Luro Shibi. Taha, Taika Kayadi, a chat cookite. You go witness lady, Orange County, and the top Kuya Konesa Chokunima, Muroko, Shipionekama, Sipoet Kupilare. Bible answer men so the editing Walter Martin Suretua Zeroko swing out the cause of your massa ye de, Daikade, Druga, Twinger at the Madiamia, Daikade, Druga Piakinko, Sekanero Tene, Demetrua, Ike Piaco, Sekan Chimpete. Kichinga, Walter Martina, Disneyland, Enoma. Sakapio de Kama, Ediago, through Yaune, Wine Yaune Tine. I now through Tonyama Shide, through Matan Shide, you go Nesliga, you go to Choco, Tamadiaco, Kukamboy and Dread, Satin Sayida Side, Kamedodi, Taika Kayade, Ekama Tamia. Taikaya Melo to Piokade. The Piobia say Pakimia Taika Kayare Kama, Damiadi, they say near. Thirty Sitakulo Ate, Tamadia to Taikaya. So Gita Winda Shide, Trodia Molini Bade. Number Lay, Miasoto Yichi, Twin Bancharo Tamadia Miadi, Yunan Kankayadi. Toto Kimpia Janaya China Itamadia Miadi, Janaya Chinkayaka, Champion Tamioka, Champion Tamio Tamadiamia, Chilla Vitidi. Could Chile Lola Batide, Tongsangamani Sibire, Co Prince Gama Piokere, Tamadia to Daikai Chains with it, Chema, she did say Cheteru Pianame. There are Yusiam Shibu. There are Jani Suram Shibu. Omar Papiane, Great Nokpatori, Tamadia Pit, Tuniamat Kushide. Now the Pema, Lenya Chen, Mutaru Yapakin, he, she needed. A Jingata to the boy, flow shattered Johnny. Dene, the name Madamia, Punlade Kama, Tamanimia, Natam Chile Kama, Be the name so. Look champion so chin, she needed. Betuga, Madiaco Piobatale, Congress Tema Shide, Betuga, Tamadiago Piona in Batale, Benang the Mark Mandiago Piobatale, Young Go Pena Shide, Mute Mediaca. We are Sakapio for Muya in Timpiona. Lunkere net Ma Sia de Mashide, Dikion Kuma, Deogatuko, Mikumide. We are said about Tamati, Tamadia Sramishi. Yari Alo of Puchalames and Timbaloble, Tomativu. Dia did him up,
ပြန့်နှံ့ရရှိနေတယ်ကျွန်တော်တို့ဒီမတော်မလို့ဘလို့ဖြစ်နေနိုင်တာလဲပရမချက်ဒီပိုက်မှာကျုပ်ဖတ်ရမယ့်အရာပရမချက်ကကိုခန္ဓာတော်ကယူဆောင်တဲ့လက်နဲ့ဆောင်ဟာဆိုရင်ဝိညာဉ်ရေးစစ်ပွဲအတွက်တမာတရားဖြင့်ခပန်းစီခြင်းအကြောင်းဖြစ်တယ်ဒီအောင်လှုပ်တဲ့အခါမှာသူဖြစ်ခြင်းအပိုင်း၃ပိုင်းလုံးတွေခွန်အားမဆခံရတယ်ဒါကိုခန္ဓာတော်အကြောင်းအရာဖြစ်တယ်နောက်ဆုံးလက်နဲ့ကအပြုသဘောဆောင်တဲ့အရာဖြစ်တယ်တိုက်ခိုက်တဲ့အရာတစ်ခုဖြစ်တယ်ဒါဟာဝိညာဉ်တော်ရဲ့ဓာတ်ဖြစ်တယ်ဝိညာဉ်တော်ဒီဘုရားရဲ့နှုတ်ကပတ်တော်ဖြစ်တယ်ဒါဟာကျွန်တော်တိုက်ခိုက်တဲ့လက်နဲ့ဖြစ်တယ်နှုတ်ကပတ်တော်ဒီတမာတရားဖြစ်တယ်ဒီဟာကိုအသုံးပြုပြီးတော့မှယန္တုကိုအပိုင်းပိုင်းဖြတ်ဖို့ရန်ကျွန်တော်အသုံးပြုရမှာဖြစ်တယ်နောက်အပိုင်းတစ်ခုနောက်ချက်ကဒီဟာကိုဖြည့်ရှင်းထားပေးတယ်အဆုံးသတ်တဲ့အခါမှာဓမ္မတိကျမ်းထဲမှာရှိအောဖွေရာမှတ်ချက်တစ်ခုနဲ့ဆုံးသတ်ထားတယ်ဒီဟာကျွန်တော်တံပိုးထားတယ်ကျွန်တော်အဆုံးထိဆက်သွားရအောင်ကျွန်တော်တစ်ဆင့်ပြီးတစ်ဆင့်သွားချင်ပါတယ်ကျွန်တော်တို့ဒီဤလောကရဲ့ခေတ်ကာလ၌တမာတရားကိုတက်တဲ့ခံတော်အခါကျွန်တော်တို့ဒီအောင်မြင်သောခရစ်တော်နဲ့တလုံးတဝဖြစ်ကစာတန်မာနမုသားများ၏အဖဤလောကကိုအစိုးရသူမယုံကြည်သူများ၏မျက်စဉ်းစားမှုများကိုကွယ်စေသူဖြစ်သည့်ဤခေတ်၏ဖျားကိုဆန့်ကျင်တိုက်ခိုက်ကြသည်ကျွန်တော်ရည်ရွယ်ချက်ရှိစွာနဲ့ဒီအချက်တွေကိုမြတ်တော်အခွင့်ပိတ်နဲ့ထိထားပါတယ်ကျွန်တော်ဒီဤလောကရဲ့ခေတ်ကာလထဲမှာရှိကြတယ်ကျွန်တော်တို့တွေဟာ1960တုန်းကအကြောင်းအရာတွေမှတ်မိကြတယ်။ဒါမှမဟုတ်တချို့တွေက1960တုန်းကသမိုင်းကြောင်းကိုလေ့လာတဲ့သူတွေရှိတယ်။အဲ့ဒီအချိန်ကာလကိုကြည့်ကြည့်ပါ။ယခုဖြစ်ပျက်တဲ့ချိန်နဲ့တိုင်းရှင်ကြည့်ပါ။ပျော်ပွဲရှင်ပွဲတစ်ခုကလေးတွေရဲ့ပျော်ပွဲရှင်ပွဲတစ်ခုလိုမျိုးဖြစ်တယ်။ဒါဟာစစ်ပွဲကဖြစ်ပျက်ခဲ့တယ်တမာတရားတည်းဟူသောသုံးပါးတစ်ပါးဖျားနဲ့လိန်ညာမှုမှုသားဖြစ်တဲ့ယန္တုနဲ့ကြားမှာခင်ယေရှုကဒီယာနဲ့ဆက်လင်းပြီးတော့မှသူနဲ့ဆက်လင်းပြီးတော့ပြောခဲ့တယ်ယောဟန်8:44မှာဆိုရင်ဖတ်ချင်ပါတယ်မာနတ်ဒီရှေးဥစွာမှစ၍လူသက်ကိုတတ်တော်သူဖြစ်၏သူ၌တမာတရားမရှိသောကြောင့်တမာတရား၌မတည်မနေသူဒီမုဒ္ဒစကားကိုပြောသောအခါမိမိ၌ရှိသည့်အတိုင်းပြော၏အကြောင်းမူကားသူဒီမုဒ္ဒပြောသူဖြစ်၍၎င်း၏အဖလည်းဖြစ်၏ကြာဆင်းတဲ့သဘောတဘာဝမှာဆုံးခုရှိရင်အဲ့ဒါဟာလိန်ညာခြင်းအရင်းမြစ်ဖြစ်တယ်ကြားနေဆိုတာမရှိဘူးသုံးပါးတစ်ပါးဖျားနဲ့ကိုယ်နှုတ်ကပတ်တော်လေးတမန်တရားဖြစ်ရှိတယ်နောက်တစ်ဖက်မှာစာတန်မုဒ္ဒပြောတဲ့သူ၎င်းရဲ့အဖရှိနေတယ်ဟိုချမ်းပိုင်ရဲ့ပရမအပိုင်းမှာခင်ယေရှုပြောခဲ့တယ်တင်းတို့အဖရဲ့သားများဖြစ်တယ်သူကဘာသာရေးပုဂ္ဂိုလ်တွေကိုပြောခဲ့တာဖြစ်တယ်မုဒ္ဒကိုအရန်ပြောတဲ့သူတွေကသူတို့ဒီမာနရဲ့သားများပဲဖြစ်တယ်ကေတီမခံရတဲ့သူမှန်သမျှဒီမာနရဲ့သားများဖြစ်တယ်ယောဟန်ပရမစာဆောင်ဖတ်ကြည့်ပါသူကထိုကဲ့သို့သောလူတွေရဲ့ဖခင်ဖြစ်တယ်Here are some results from the web.
ဖယားခင်ရဲ့တားများဖြစ်အသက်မရှင်ဘူးတမန်တရားနဲ့အသက်မရှင်ဘူးဆိုတဲ့လူတွေကထိုနေရာမှာကြားနေဆိုတာမရှိဘူးစိတ်အားတက်တာဆိုတက်တဲ့ခံချက်ကပဲမှာလဲဆန့်ကျင်တက်တဲ့ခံချက်ကပဲမှာလဲကျုပ်ဒီလူများနဲ့အငင်းခုံအနိုင်ယူဖို့ကြိုးစားနေတာမဟုတ်ဘူးကျုပ်ဒီလူများကိုယဉ်ညွန်းတော်လဲကျုပ်ဒီလေထဲမှာရှိတဲ့အစိုးရများအာဏာစက်များကိုယဉ်ညွန်းဖြစ်တိုက်ခိုက်နေခြင်းဖြစ်တယ်။ဒီနေ့လေထဲကနေမြေကြီးကိုတိုက်ခိုက်နေကျုပ်တို့ဒီအောင်မြင်သောခရစ်တော်နဲ့တူကောင်းကင်ဆိုင်ရာများနဲ့ထိုင်နေတယ်။ကျုပ်ဒီအောင်မြင်သောယေရှုခရစ်တော်လူသားတော်ရဲ့နာမ၌ကျုပ်ယက်တည်ပြီးတော့မှတင့်ကိုဆက်ဆံဖြစ်ရှင်းတယ်။ဤအားကျုပ်ကိုနောက်ပြန်ဆုတ်စေမှာမဟုတ်ဘူး။အိမ်မှာမာနရဲ့သဘောတဘာဝမှာလိန်ညာခြင်းဖြစ်ပြီးတေခြင်းနဲ့မောင်မိုက်ကိုယူဆောင်လာသည်မောင်မိုက်နဲ့အတူမှုသားရှိနေပြီး၎င်းမှာတမန်တရား၏ဆန့်ကျင်ဘက်ဖြစ်သည်မာနတီတမန်တရားမရှိသောကြောင့်တမန်တရား၌မတည်မနေစာတန်ဆိုင်ရာမောင်မိုက်ဖြစ်ခြင်းသည်ဖျားဆိုင်ရာအလင်းနဲ့ဆန့်ကျင်ဘက်ဖြစ်ပြီးစာတန်ဆိုင်ရာလိန်ညာမှုသည်ဖျားဆိုင်ရာတမန်တရားနဲ့ဆန့်ကျင်ဘက်ဖြစ်သည်ယောဟန်မှာနောက်ထပ်ကြံပိုက်ရှိတဲ့တကယ်တန်ဖိုးရှိပါတယ်ယောဟန်ခန်းကြီး3အငယ်20-21မှာဆိုးယူသောအကျင့်ကိုကျင့်သောသူပေါင်းတို့သည်အလင်းကိုမုံ၍မိမိတို့အကျင့်၌အပြစ်ပါသည်ကိုမထင်ရှားစေခြင်းကအလင်းတို့မချင်းကကြတမန်တရားကိုကျင့်တော်သူမူကားမိမိအကျင့်တို့သည်ဘုရားသခင်အလိုတော်နှင့်ညီသည်ကိုထင်ရှားစေခြင်းကအလင်းတို့ချင်းကကြသည်အလင်းဒီတမန်တရားရဲ့အရင်မြစ်ဖြစ်တယ်ဘုရားသခင်အလင်းဖြစ်တယ်တမန်တရားရဲ့လမ်း၌အသက်ရှင်တော်သူတို့သည်အလင်းဖြစ်တဲ့ဘုရားသခင်တော်ဝမ်းမြောက်စွာလာကြတယ်ပုဂ္ဂိုလ်ရေးရင်းနှီးစွာနဲ့လာကြတယ်မိမိရဲ့ဖြစ်ခြင်းကိုလုံးလုံးဖွင့်ပေးတယ်သခင်ကျုပ်ဖြစ်ခြင်းနဲ့မှရှင်မောင်မိုက်တတ်တဘာဝမှမြောက်ဖြည့်ရှင်းတော်မူပါကျုပ်ရဲ့တစ်မွေးဖွားခံရသောဝိညာဉ်သည်ယေဟောဝါ၏မိခွက်ဖြစ်တယ်အတွင်းဖြစ်ခြင်းတစ်ခုလုံးကိုရှာဖွေတော်မူပါကျုပ်ကိုအလင်းနဲ့ပြည့်စေပါအလင်းလူသားဖြစ်စေပါပေါလုကအဖက်အခန်းကြီး9မှာပြောထားတယ်ဒီနှုတ်ဒီအပေါ်မှာရှိခဲ့ကြတယ်ယခုသခင်ပြားနဲ့အလင်း၌ရှိပြီလို့ပြောတယ်တမန်တော်ကိုချစ်ခြင်းဒီအလင်းကိုချစ်ခြင်းဖြစ်တယ်အလင်းဟာယောဟန်1:4မှာအလင်းနဲ့မောင်မိုက်နဲ့ထွန်းလင်းတယ်အငယ်9မှာမောင်မိုက်ဒီ၎င်းကိုမအောင်မြင်ဘူးလို့ပြောထားတယ်ဒါကျတို့တိုက်ခိုက်ခြင်းရဲ့အဓိကလမ်းကြောင်းဖြစ်တယ်ကျတို့ဒီထွန်းလင်းတယ်ရှိနေတဲ့နေရာမှာကျတို့ဖြစ်ခြင်းရှိသမျှမှာထွန်းလင်းကြတယ်ကျတို့လူသားတက်တာလမ်းကြောင်းထဲမှာတန်ရှင်းသူများဒီလူသားအရေးကိစ္စများကိုလှုပ်ချင်မှအချိန်များကြတယ်ဒါပေမဲ့ဘုရားခင်အရာကျတို့ဒီအလင်းဖြစ်တယ်စစ်မှန်တဲ့အရာကိုတက်တက်ခံနေကြတယ်ဒီအလင်းဒီမောင်မိုက်နဲ့ဆန့်ကျင်ဘက်ဖြစ်တယ်မောင်မိုက်ဒီအလင်းနဲ့ဆန့်ကျင်ဘက်ဖြစ်တယ်ကျတို့ဘယ်လိုတိုက်ခိုက်မလဲထွန်းလင်းခြင်းအဖြစ်တယ်ကျတို့ထွန်းလင်းခြင်းဟာနှုတ်ကပတ်တော်ကျုပ်တဲ့ဝင်ရောက်လာပြီးတော့အလင်းကိုပေးလို့ဖြစ်ကျုပ်ဒီဖယားသခင်အလင်းနဲ့ရှိတော်မူတဲ့ကျုပ်အလင်းနဲ့ရှိတယ်ကျုပ်မေတ္တာရရှိကြတယ်ယောဟန်8အငယ်7မှာဒီလောကရဲ့လင်းဖြစ်တယ်လို့သခင်ပြပြောခဲ့တယ်မဿဲ9မှာတင်းတို့ဒီလောကရဲ့လင်းဖြစ်တယ်လို့ပြောခဲ့တယ်ကျွန်တော်ဒီအလင်းကိုမကြောက်ရွံ့သင့်ဘူးအတ္တယန္တုမောင်မိုက်ကအလင်းကိုကြောက်ရွံ့တာဖြစ်တယ်မုသားကအလင်းကိုကြောက်ရွံ့တာဖြစ်တို့ဒီအလင်းကိုကြောက်ရွံ့ခြင်း၌အရင်တော့ရှိခဲ့ကြတယ်သခင်အလင်းကိုနေရာတိုင်းမှာစေလွတ်တော်မူပါတို့ရဲ့ပညာရှိတော်ခမဲတော်ဒီဘယ်လောက်ထိလှုပ်ဆောင်ရမလဲတို့ဘယ်လောက်ထိခံနိုင်မလဲဆိုတော့ကိုယ်သိတယ်ကိုယ်တော်ဒီပညာရှိတော်မူတယ်ကျွန်တော်ဒီတို့ရဲ့လမ်းဆုံးပတ်နေသွားခြင်းနဲ့
chi song kaya chima, be mong mai mama chan se chimbo, a yakating a lame chissy, mangan chim chissy, simman chim chissy. A yard came, crypto night, winning door pit, turtle, sis at Tompa Bini over Pipade, and Batoma, a yasaya tamadiati, yasaya lane, tinsha chim pitiketo, Satan saya lenya moody, Satan saya momay tinsha chim kitty. CNA, the Dean Gonsima, Pessini, the Dean Line today, Nanga the Manchoka, the Rodi Tamadiam of your name, the Rodi, Satan Sayam, Momay machine. They are Daima Pianansin. Me Kondai Miadi, Si Shibirama, Mi Sarego, Chipia, Tunley Yame Chenyopi, California Pinema, Deep Pinema Shetinomia, Alone, top pass or Tunley Meso, Below Pilamle, Momay Tema Tunley Me, to Tunley Ne Kama, Sipway window, Sutan Chamia, Masa Bime, Bima. EK Piadi, Le Satu, E Memoke, Soyatu, Sadam Kitty, to the Jene Lokaku, Saoyaga, Mayoji to Mia, Senza Chimia, Tia Miao, Quese Chiaki, Louis Kokwe Muku Yashia, Joe Sa Shapwini. He got into Lele, she quese Chinudima, Ludu, Nale the Bobo Chinko, Home Quechia Solodi. E jump by ship, Senza Chimiama, Tia, Nale the Bobo Chinko, Kinundi. Jerodi, E.K. Payaye, a lodeco. Quesayama Chete, Jero Evingley Hopiore Kama, the Yao Piore Kama, Janeluga, Sutan Bayame, Goro Nama Donai, E.K. Payago, Chino no Muba, Di Boko ye, Pinyango, Prebiro Muba, Alin Tulimba, Sutan Yame, Sima, Lokita Bounodi, Sonia Todwi Lena Shichadi. Satan Saya Loka Senate Kulone, Loka Shilumia, Jasin the Ludamion Kuloni, Sonia to Satan, but the Yatin by Chile, Joke and Chile, Chile all night, but Tomalo Shini Jadi. Greeks colony, Sonia to the Chelu Pesilo door, and the beauty Sonia to Chadomiago, Sonia Chensia, also Lomo Dotuko, Shinundi. Isoni to the Mana Satan Pipi, Lokat Kuloni, do night Dishini, the Kupini. The young art say of Padekama, Sonti Pachiba, General di Mando Piana Shide, Angesakoma, Lokat Kuloni, Muta Pa Lete Machine, Yandudi, to Lochina go. Lonely day. Lavetrodi, Mando Shin night, Shini day, Jody, Petra, Shindan, she day. No charge here de pay a bale. Nico Neslia, de pay Piorecama. Winning night, Shindan Chin, no charge of Pura today. Number Toma, Isoni to Senate, or my Nangandi, the Kong Soya to Sadanga, Kemia, Twita, Gada, and Kinkayachi up here, named Tola Doka, the Yasi and Kayapi Kitty. Joba Totan Jan and Didra Janko Lila in number Winga Chenima to TKB Sadan Pongane Kama, the Yasin Chiaulade, Garama Credo di Tuko and UKB, Dame Piao Sonti Metes on Debu, Pendo di Eken Night, Credo Omin Chenko, Yandu Poma, Seletes on Yamachide, Dima, Epen Ninishi, E Loka di Satan Sanyan. Nisneko Yin, Yaswa to Kekala Miakin bounce at touching Chitty. To be a machine. Look at a sending a nice chiba. A tutu pini de la Nangan tutu machine de la Keomayona Siabe, Pion Lego me. To know all me. Payat Kaya. The Kabaka Yoga Noka Paralonile, Somatibu, so Sensada, Kuroga, Jaha, Dino Mayoji to Mia Alon, 3 page chapter, Pure Compionile, Luca, Satongo Patekama,
EAO Tama Pisilime Yarichang Padekama Pipian Neya Eran Chikalama Pipia de Yaria Kashin Omin Rodumiadi Parama Tone Quego Pet Jolime General Dia Pipolaria Petjoyame Pinsin Hayame Joey Poyamobu Jody Gonkin Sayamana Tiny Day to the Pine a sit late Yinjet Lani Day Jody Gokanaro Pide Jody Atene Susan Chinshi Day the Church in a Shini Day Sip Buena Power Nide the Kimpia Ludodi Ye Jiboma Tayome Nangan no Titon Chishine Dajo no Sonchete Kimbiadi, dinner sit down mood or up here, occasion or Mubasito. The Manima, Epenishi Kikaladi, Yamone Kipo, Tisha, Chimpito, Sada, Nisneko, Yinundi, the Congo, Ludo, Amadiate, by you, Romoka, Payat, Kinekure, Jansiroma, away to Peshaya, don't chakedi. Ia Lunge Mianoko, to line it. Tonguya Conocetima, Los Angeles Ma. Nico Venesia Puzo the Camia Simanchip the Crypto Jang or Winga Kede Nico B. Gojon Hamide, Tu Shimide, Tua Yeshu Lutasa Tejang or Kuwinga Kede Winga Chapianoma Rodi Chicago Mashike Jade, Jong Shuni Tanjade Eddie Chengala Donga, Rodi, Saline, Matan Yujade Seaway Kamarema Tanjare Yantuye Nibua Lungerio Daikade through a Kessi de Yaku Ditepo, so one today. Galati Tille, she Sonito Yama Kema, Bata Dia Loka, Loka I Bata Yesanya, Lanjango, Jinundi, Bata Ye Lokadi, Satan Yesani, a pint today, Hayaki. Tomato Sesam Pishinche on machine day. A fine Iha a Yejido Chepibade, Nayedo Lungem Yadre. The Nodo di Memo Kenneth Maria that they can load ye. Yoma Saninishi Polo Mema Checo, Zero Nakayami Piti. They know the Ikekala Ipona Masanjane. Pinyan, Pipupian Che Apie, Pondran Pionle Chin, Shijalo. Pinyani Luta Piche Mandamiaye Sipoenia Pide Number Tika Pondran Sound Chain Ye Repe Punso Chapide Pondran Sound Chain Tadan Tuni Chema General Drema Tepola Chem Hodo a bit Moipa Kaya do Payata Pit General Pitchenko, Gosa Puchin, Mahoto, a Pienbai, Tisha Chenko, a twin you, Lekan Chimpidi. Inyama, Nico Xnet, Yema Y. Sacrone Yue. Through our gating Kayabi, through Matute Mutson Kushide, Demetrodi, Sesson Kayade. Loka yet to be the Choco Chichade, Trodi, Tum, Chana Momishichimbu, Troka, Kekalaya Winyan Dine, Pon Dunche, Pondran Sonchin Kan Lure, a Pien by Dumpiendi, Dream Kitchen Lema, Wayola, Trodi, Sanjin Gueluswa, Fashion Jade, Shaolan Jade. To the Mia Pigeting Kayalime. Songling Kayapo, Nita Town Petro Yalime. Da Tuma Yuche Mupite. Gay to me all of the Jobulu Pusayamle, Jomadiu, through the Takayame. Through her, online Mave, a chain yas or Dombuni Jade, a Domolo, a ya loco, so unity, Satonida. I know Quema Bashir, but do Pusile. Turtle are Bata Yes and Loya Milchopura Mobu, da Mipa Miana Sine. Dame Yanduga, Ia who lonely 90 day.
တင်းတော်တွေကကလေးများကိုသူဟာလူယူနေတယ်ဆယ်ကျော်သက်တွေလူငယ်တွေကိုရယူနေတယ်ခင်ဗျားရဲ့စိတ်ဝင်စားမှုနဲ့ဆက်လင်းကြရင်သူတို့ကိုလူယူချင်းခံရတယ်ကျွန်တော်ထိုင်နေပြီးတော့တရားဖြစ်လာတော့မလို့ချင်းဘူးဒီခံစားချက်ကြော်တည်တယ်နာကျင်မှုကြော်တည်တယ်ဒီဟာဖြစ်လာတဲ့ခါမှာတင်းနဲ့နှိစက်တဲ့သူစီမှာဖြစ်လာတဲ့ခါမှာကျွန်တော်တို့ဒီလောကမှာဘုရားခင်တော်ခွဲခြားခံရပြီးတော့သူများနေဖြင့်ဤခက်ကဲ့သို့တူညီသောပုံသဏ္ဍာန်ဆောင်ခြင်းရှိသည့်အထိလောကနဲ့တရားတည်ဖြစ်သွားခြင်းမရှိရပေကျွန်တော်အခြေအနေတစ်ခုတည်းမှာရှိရအောင်မှတ်မိတယ်ကြောရွေတူတယောက်နဲ့စကားပြောတဲ့အခါမှာသူပြောတဲ့ပုံသူပြုမှုတဲ့ပုံသူ့ရဲ့စိတ်နဲ့သဘောထားသူ့ကိုမြင်တဲ့အရာအတွက်ပြောတယ်ကျွန်တော်ကေတင်ခံရမယ်ကြောယုံကြည်သူဖြစ်တယ်ဟုတ်ပါတယ်သူမလိမ္မာဘူးသခင်ဘုရားအတွက်ဒါပေမဲ့သခင်ဘုရားအတွက်သုံးမဝင်ဘူးကျွန်တော်တို့ဒီကျွန်တော်ရဲ့သိဉာဏ်ရင်ဝိညာဉ်တိုင်းအသိပြုပြင်ကံပေးယောနောပေါင်းစည်းထားသောဝိညာဉ်ကိုကျွန်တော်တို့ရဲ့သိဉာဏ်တို့ပြန့်နှံ့စေရန်အခွင့်ပေးကထို့သောဖြင့်သိဉာဏ်ရင်ဝိညာဉ်ဖြစ်လာ၍ကျွန်တော်တို့သိဉာဏ်ခံစားမှုနဲ့အလိုဆန္ဒတို့ကိုကျွန်တော်ဖြစ်ခြင်းအဲသို့ယူဆောင်ခံရသည့်အတိတ်တော်တတ်ပါဝါအားဖြင့်အသိပြုပြင်ခြင်းရှိစေရန်လိုအပ်သည်သိဉာဏ်အတွက်စစ်ပွဲဖြစ်တယ်အဖက်လေးမှာပေါလုကတပါးမျိုးသားများရှောက်လန်းတဲ့ကဲ့သို့မရှောက်လန်းဖို့ရန်အတိညာရဲ့အခြေအနေဖြစ်ခြင်း၌မရှောက်လန်းဖို့ရန်အတိညာအသိပြုပြင်ခြင်း၌ရှောက်လန်းရန်ပြောထားတယ်ဤရာကအရာအလုံးကိုဆုံးဖြတ်ပေးပါတယ်ကျွန်တော်တို့ပုံစံပြောင်းလဲခံရမလားကျုပ်ဒီတက်ရှင်စင်မှာအသက်နဲ့ရည်ချက်ချင်းရှိမရှိဆိုတာဒါတော့ချက်ဖြစ်တယ်ဒီခေတ်မှာကျုပ်တက်ရှင်နေကြတယ်ကျုပ်အပြင်ပိုင်းမှာပြုမှုနေတော့လေကျွန်တော်ဒီအတွင်းပိုင်းမှာပုံစံပြောင်းလဲဖွင့်ရညင်းဆန်တဲ့သူဖြစ်ကောင်းဖြစ်လိမ့်မယ်ကျွန်တော်ဒီစဉ်းစားမှုများအပြင်အုပ်စိုးမခံသင့်ဘူးခေါ်ရမှာကျွန်တော်အရေးဆွေပြောမယ်ဆိုရင်အရေးကြီးတဲ့နိုင်ငံရေးရွေးကောက်ပွဲတွေမှာဝန်နေဖွယ်ရကောင်းတာရှုံကြည်သူကဒီနေ့လမ်းထုံနေ့လမ်း၌မဲပေးတာမျိုးမဟုတ်ပဲနဲ့လောကအားဖြင့်ပုံသွင်းခံရနေတယ်တန်ရလနှစ်အရာအုပ်စိုးသောဘုရားသခင်ဒီလူတွေထဲမှာအနှိမ့်ကြဆုံးလူတွေကိုပလင်ပေါ်တင်နိုင်တယ်ထိုကဲ့သို့ကိုတော့လုံနိုင်တယ်ဒါပေမဲ့လူကလေးမှာကြတော့မာနဒီယေရှုကိုသွေးဆောင်တဲ့ခါမှာသူ့ကိုကိုယ်ကွယ်မယ်ဆိုရင်လောကတစ်ခုလုံးအုပ်စိုးခွင့်ပေးမယ်လို့သူပြောတယ်ထိုကဲ့သို့ငါပြုနိုင်တယ်ပြောတယ်လူတို့ချို့ကစာတန်အားဖြင့်တကောအာဏာရရှိစေတယ်အဓိကပြောချင်တာကကျွန်တော်တို့ဒီမိမိကိုယ်ကိုဘယ်တကောဘယ်မီဒီယာအောက်မှာမှပုံသွင်းခြင်းမခံသင့်ဘူးထိုပုဂ္ဂိုလ်ရဲ့နောက်ွယ်မှာဤခေတ်ရဲ့ဖျားရှိနေတယ်ကျွန်တော်တို့ဒီရာထဲမှာအရှုံးမပေးဘူးကျိုးသားများကျိုးသမီးများအတွက်တိုက်ခတ်ရမယ်ကဲတင်ခံရဖို့ရ F မှာထိုးကြောင့်တမာတရားနဲ့တင်တို့ခပန်းကိုစီး၍တမာတရားဖြင့်ခပန်းကိုစီးခြင်းမှာကျွန်တော်တို့ဖြစ်ခြင်းတစ်ခုလုံးကိုခွန်အားတန်ဆွမ်းစေရန်ဖြစ်သည်ဒီအကျုပ်တကယ်လိုအပ်တယ်တမန်တော်ဝတ္ထုထဲမှာပေါ်လူဒီလက်ပြန်လာပြီးတော့မှလက်ဆိုးနေထုတ်တဲ့အခါမှာထိုမိမ့်မသူကနှောက်ရှက်တယ်တကေဝါဆိုတဲ့လူရဲ့သားတွေကသူတို့အဲ့လိုမျိုးလုပ်ဖို့ကြိုးစားကြတယ်သူတို့ကပြောတယ်ပေါ်လူဟောပြောတဲ့ယေရှုရဲ့နာမ၌စကားပြောတယ်လို့ပြောတယ်မာနကစကားပြောတယ်ယေရှုကိုလည်းတည်တယ်ပေါ်လူနဲ့လည်းကြုံရင်းနေတယ်ဒီတို့ဘသူတွေလည်းဒီတို့၌စစ်မှန်ခြင်းမရှိဘူးတမာတရားမရှိဘူးဒီ
ဒီတော့ငါတို့ကိုထိတွေ့လို့မရဘူးလို့ပြောတယ်ပေါလုယောဟန်ပေတရုတို့တက်ခါတဲ့အခါမှာသူတို့တမန်တရားကိုပြောတယ်တမန်တရားသုံးပါးတစ်ပါးဘုရားကိုယ်ရဲ့နှုတ်ကပတ်တော်ကိုဟောပြောတယ်အဲ့ဒီဟာကစာတန်မာနကိုဖြည့်ရှင်းပေးတယ်အခုကျွန်တော်တို့အဆုံးနာရောက်လာပြီကြည်မှာကျွန်တော်တို့ဒီဘုရားဆရာတမန်တရားကိုတက်ခံနိုင်ကြသည်အကြောင်းမှာကျွန်တော်တို့ဒီမှန်သောရှင်၌ရှိခြင်းအပြင်တမန်တရားကိုသိကြသောကြောင့်ဖြစ်သည်အောဖွယ်ရာကျမ်းပိုက်ဖြစ်ပါတယ်ဒီကျမ်းပိုက်ဖတ်ချင်ပါတယ်ဘုရားခင်သားတော်ဒီကြွလာ၍မှန်သောဘုရားခင်ကိုသိစေခြင်းကနားလည်နိုင်သောဉာဏ်ကိုငါတို့အားပေးတော်မူသည်ကို၎င်းငါတို့သိကြ၏ငါတို့ဒီမှန်သောဘုရားခင်၌၎င်းသားတော်ယေရှုခရစ်၌၎င်းတည်လျက်ရှိကြ၏ဤသူကမှန်သောဘုရားခင်နှင့်ထာဝရအသက်ဖြစ်တော်မူ၏တော့မှတ်မိမယ်ဆိုရင် Greek စကားလုံးကမှန်သောသူဖြစ်တဲ့ကိုယ်တော်လို့ပြောတယ်မှန်တော်လို့ပဲပြောတယ်စစ်မှန်တော်လို့ပဲပြောတယ်ကျွန်တော်တို့ကမှန်တော်အရှင်လို့ဘာသာပြန်ကြတယ်မှန်တော်ဘုရားခင်လို့ပြောတယ်တို့ဒီမှန်တော်မှာရှိကြတယ်ကျွန်တော်ဒီမှန်တော်တမာရီယာဖြစ်သောဖယားသုံးပါးတစ်ပါးဘုရားတွေကိုနှိမ့်မြုပ်ခံရတာဖြစ်တယ်လောကတစ်ခုလုံးဒီမူသားရဲ့အဖဖြစ်တဲ့စိုးညစ်တော်သူအောက်မှာရှိတယ်မှောင်မိုက်အောက်မှာပေချီအောက်မှာရှိတယ်ဒါပေမဲ့ကျွန်တော်ဒီအလင်းနဲ့အသက်နဲ့ရှင်ပြန်ထမြောက်ခြင်းအသက်နဲ့ပြေဝရတဲ့မှန်တော်ရှင်မှာရှိကြတယ်ဤဟာကကျွန်တော်ကိုစိတ်ဆက်ထုံးပွဲခံရစေတယ်မှန်တော်ရှင်မှာမှန်တော်ဘုရားခင်မှာပြည်လေကျွန်တော်ဒီကိုရိုရဲ့ကိုယ်ရင်လက္ခဏာများ၌ပို၍ဖြစ်လာလေဖြစ်တယ်အမတ်တင်မှာဘုရားခင်သားတော်ခင်ယေရှုတွေကြွလာခဲ့ပြီးစစ်မှန်၍မှန်ကန်သောဘုရားခင်သိကြမြေကြောင့်ကျွန်တော်တို့ကိုနားလည်နိုင်သောညာပေးထားခဲ့ပြီဖြစ်သည်ဤဟာကိုယောဟန်7:3မှာကိုရောဆုတောင်းခဲ့တယ်ဒါထာဝရအသက်ဖြစ်တယ်မှန်သောဘုရားခင်ကိုပြည့်ဖို့ရဖြစ်တယ်ဒီတော့ PhD မလို့ပါဘူး FTTA သင်တန်းဆင်းစရာမလို့အပ်ပါဘူးမြင့်မားတဲ့ပညာရေးလည်းမလို့အပ်ပါဘူးသင်ဒီဤစွမ်းရည်နဲ့တူဖန်ဆင်းခံရပြီဖြစ်တယ်သင်ဒီကိုယ်တော်၌ရှိခြင်းအပြင်မှန်သောရှင်ကိုသင်သိနိုင်ပါတယ်သင်ဒီမှန်သောစစ်မှန်သောသုံးပါးတစ်ပါးဘုရားနဲ့ကိုယ်ရဲ့နှုတ်ပတ်တော်၌ရှိနေတယ်ဆိုတော့အယံဝမ်းမြောက်တယ်နံပါတ်1မှာယောဟန်ပရမစာဆောင်9:20တွင်မှန်သောဘုရားခင်မှန်သောရှင်မှန်ကန်တော်မူခြင်းကိုနှစ်ကြိမ်တိုင်ပြောထားသည်မှန်သောရှင်ဟူသောဝရမှာဘုရားခင်နှင့်ကျွန်တော်ဖို့တွင်ကြဖြစ်လာပြီးပြင်ပိုင်းကြသောဘုရားခင်ကျိုးတဲ့နဲ့အတွေ့အကြုံ၌မှန်သောရှင်ဖြစ်လာခဲ့ကြောင်းရည်ညွှန်းသည်ဒါကျိုးဆွတ်တောင်းခြင်းဖြစ်လာသည်နဲ့မှန်သောရှင်နှင့်ကျိုးရဲ့တဲ့နဲ့တွေ့ကြုံဖြစ်လာတယ်မှန်တယ်ကိုရော်ဒီကျုံးတိုင်းအပြင်ပိုင်းကြတော့ရဖြစ်တယ်ဒီနီလာနဲ့ကျုံအားလုံးအစာပြုကြတယ်ဒါပေမဲ့ကျုံဒီဖျားခင်ဩဝါဒအနေနဲ့အပြင်မှာပဲရှိစေလိုတာမဟုတ်ဘူးမှန်သောရှင်တွေကျုံ၌ရှိနေကိုရော်ကျုံ၌ရှိနေတယ်မှန်သောရှင်တွေဖျားဆိုင်ရာစစ်မှန်ခြင်းဖြစ်ပြီးမှန်သောရှင်ကိုသိခြင်းမှာဤစစ်မှန်ခြင်းကိုတွေ့ကြုံခံစားခြင်းမွေးလော်ဝမ်းမြောက်ခြင်းနဲ့ပိုင်ဆိုင်ခြင်းအပြင်ဖျားဆိုင်ရာစစ်မှန်ခြင်းကိုပြီးခြင်းအားဆိုလိုသည်ကျွန်တော်ဒီစစ်ပွဲထဲမှာရှိနေကြတယ်ကျွန်တော်မှာခါစေခိုင်ခံရမှုရှိတယ်ကျွန်တော်ဒီမှန်သောရှင်ကိုယ်တော်၌တည်နေကြတယ်ကျွန်တော်ဒီဖျားဆိုင်ရာစစ်မှန်ခြင်းနဲ့ရှိနေအိုးကျွန်တော်ဒီခင်ပြပြန်လဲခြင်းမရှိတန်ရှင်းသူအားလုံးဒီသူတို့အထဲမှာအလင်းထွန်းလင်းမယ်ဤအောင်ပြသကြတယ်တင်းနေစစ်မှန်ခြင်းနဲ့ရှိတယ်တင်းနေမှန်သောရှင်၌ရှိတယ်စစ်မှန်ခြင်းနဲ့ဆက်လျက်နဲ့ဘုရားဆိုင်ရာဖွင့်ပြခြင်းမြတ်စွာထွတ်ထိပ်ကတင်း၌နေစဉ်လှုပ်ဆောင်လျက်ရှိနေတယ်တင်းနေမှန်သောစစ်အစစ်ဖြစ်တော်သူဖြစ်လာတယ်နောက်ဆုံးမှာကျွန်တော်တို့ဒီတစ်ချင်းတစ်ချင်းအခန်း၈မှာရောက်လာလိမ့်မယ်
Terodi, Sindra Jonglepo, your lineage. Tuita Pimbema, Yala Kama, Kuroko Name, Tro Sintim Pini, Ikutro Kukana Tikulu Ade, Joy Kukana Data Day, they make Kuroko Jolo Ade, Jodi Kuroko Letame, Mandoya Letalime, Simanchi Letalime, Jeroma Ampoya, Anakashi, Sima, Ange the Sedri, Piaki Goro time Pidomudo, Piasa and Simanchindi, General Yatui Jonai, General Simanchin Pilla Kejon, Yumpia Tardi, General Tam Pienbine, Jaja, Shike Budo Piat Kindi, General Twin Jaja, Simanchin, Pilla Kebi, Kitty. Camero Tando Joe Balumio, Kukwechin, Pujamale, to the Lare Kama. Camero Jesu de Mai, Kuroko, winning the home manchina, Kukwe Vai, Piasa and Simanchina, Kukwe Vai, Taro, the Joe Kitchenero, Yusam Kanyabi, the Ku Kuroye, Kitchen Shitamia, Simanchin Loans on it, Kuro Puzo Vai, Osin Puzo de Car, Tindia Puzo de Car, Puzo Vai, Crypto, Simanchin, Puzo de Camia, Alon Joe Kitchenema, Shinebi. Now so chair, now so fine yolabi, H. General D. Mando Shine, Tamadia Winino Tipi, Tamadia Pito Credo D. General Night Station Yue, Tomba the Bar Payadi, General Go Payalumia, Patama Sondo Payalu Piti, Credo on to Mupa Piseya, General Night. Pupian, low sound it all, General D, the King Piago time, Pucari need to, Tamadiago, that day can I jadi. Dinia Coca Cheshide, I'm a council of King Piago Scapi Pate. Uroga Tamadiago, that day can chinga, Adi Moipa Chingo Kanye, Iloka to Jalabi, Tamadiane, Sasa and the Miato to Dodi. Nazgago, not on Jadi, Yokedi. Joma chaining a Jandide, Jongyat Columbia Pachimade, Oka Cheko, Pachimade, to the Pila Mishima, Yeni Pilaga, Koromede, Tini, Shemian Lalomede, Kimia. Anangandori, Iloka Mobu, Anangandori, Iloka Yamobu, Anolai Miadi, the two Keto Betide, Anangandori, Iwan Mobu, Kurodi, that they can get it. Tamadia, that they can sing an Adi, Moipachi, Kane, Lukurapio, Adi Tamadia, that they can make it. Tamadiane, Moipachi Kayato to Mia Alo, not on there is okay. Is now for a critody, they can Shimjan Tamio Chine win your Piroma, Telly Pilate, that paid the winning of Pilate, Trona Yakushide. So Saint Lumiana ain't no Soloni Tine, Mimikuro and Pontu Bartoloni there, the Kucho Pioviasi, Joey Kusa, Joe Yautai, to know the Kim Yat and the Piochine, Yandugo Piochine. Chalu da Pichimia, Georgian, da Jota they can get it. The G American Lumio, the G do, Tonodi. Tonoye, Teta, Luda Pitching, they pay. Hayalu, Korean Pitching, Teta, Piobiasi, Tono Bajon Diam Share or Dide. Ea, Tono, Moy Parkade. Tonodi. E wing not checo, wing not yet, way parla kitty. E are dread. To note, Loka Tato Yoga. The Mardia, that they come, eh? The Mardia, the Mardia, Tadmiani, to know it's cargo, not Tom. Be like a mean. The Mardias are parley. The Loka Lumuri alone to Lube. They met the Madia, Tadmiria,
မာတရားစကားကိုကြားလိမ့်မယ်။တင်းတော်၌ပါဝင်လာလိမ့်မယ်။တမာတရားရဲ့တိုင်နဲ့အခြေဖြစ်တယ်။ကျွန်တော်တို့ဒီတမာတရားနဲ့ဆက်ဆက်ထုံးဖွဲ့ခံရမယ်။တမာတရားကိုတိုးပွားစေရမယ်။တမာတရားကိုတက်တိတ်ခံရမယ်။တမာတရားအတွက်တိုက်ခိုက်ရမယ်။ခေတ်ကာလအဆုံးထိတိုင်ရ။တမာတရားတည်းဟူသောသုံးပါးတစ်ပါးဘုရားသည်တမာတရားကိုတွေ့တဲ့အခါခရစ်တော်ရဲ့ပြန်လည်ထုတ်လုပ်ခြင်းကိုတွေ့တဲ့အခါမှာစုပေါင်းထားသောစစ်မှန်ခြင်းတို့သမီးကိုရဲ့တို့သမီးကိုတွေ့တဲ့အခါမှာဖြစ်မြောက်ချီးမွမ်းပါတယ်။ကဲကျွန်တော်လည်းတူဖို့ရှိနေပါတယ်။ကိုရဲ့ဘုံတော်ယောနေခေတ္တမြအတွက်ကျွန်တော်ကိုဆေးကြောတော်မူရန်ဆုတောင်းပါ၏။ကိုရောကိုမမြင်ကြပါဘူး။ဒါပေမဲ့ကိုရောကိုချစ်ပါ၏။ကိုရောတမန်တရားဖြစ်ပါ၏။ကိုရောဒီစစ်မှန်ခြင်းကိုယ်တိုင်ဖြစ်ပါ။ကိုရောနှုတ်ကပတ်တော်တမန်တရားဖြစ်ပါ။ဖခင်အောက်ဆုံးမှုရှိတော်ရွေးချယ်မှုအရာကျွန်တော်ဒီတမန်တရားရဲ့အရာဖြစ်လာတယ်။ကိုရောရဲ့စကားတော်ကြုံကြားရတယ်။ခင်ကျွန်ဆုတောင်းပါ၏။ဒီ conference မှာတန်ရှင်းသူများဒီဝင်ကားချက်ကိုခုပြစ်ခုနားထောင်တဲ့အခါမှာလူသားရဲ့စကားကိုကြားရုံတက်ပဲမဟုတ်ဘူး။ဖယားလူယေရှုရဲ့စကားကိုကြားကြပါစေတော့။ယေရှုကဒီတမန်တရားဖြစ်တယ်။ဒီအလင်းဖြစ်တယ်ဆိုတာကိုကြားကြပါစေတော့။ငါဖြစ်ခြင်းကိုတစ်ထဲသို့တမန်တရားနဲ့အလင်းကို